Denem saat demiyorum. Denem saat derken ben de yani ben şimdi pede veya şey a ne mota da daun çengiyor sobiyor şiko buzo umyo manşo kro çabas ne mota da egewato Arahato Dhamma Dhammo Tathā Namo Tathā Bhagavato Arahato Dhamma Dhammo Tathā Namo Namo Tathā. Dinadu, dinadan ya Indriya desa nedida sara ajam tenaye dutiya bai bo no sadibi dukkha sarabi dukkha maranabi dukkha sashitibi bo no dhammasajja diya ro ma bhaya shin ga nei pi lo khanda 5 ba ye dukkha phit pon ko taku si ho khe de ehdi ho khe de diya ro ko aku taku si bian shin pya da bo no nago dukkha ne apo dukkha de ko ခွဲခြားပြီးပြောရဲဆိုရင်လည်းပဲမမှောက်ပါတော့။အခုဇာတိဒုက္ခပြီးတဲ့အခါမှာသရဒုက္ခတန်ရှောင်လွတ်လို့မရဘူး။ကြုံကိုကြုံပါပေါ့နော်။ဇရာနှစ်မျိုးရှိပါတယ်တဲ့။တိဇရာဆိုတာဟာတိဆန်းခြေကနာဆိုတဲ့အတင်္ဂဏလက္ခဏာရှိတဲ့ဇရာမျိုးစား။တန်ကကြုံပါပြီဖြစ်နာမပါပြီဖြစ်ဖြစ်တိပြေဖြစ်ဒါကတော့ဇာတိနဲ့တူတာပေါ့နော်။တိဒါကြတော့ဇရာနဲ့တူတယ်ပြဲဒါကမရဏနဲ့တူတယ်ဒါပေမဲ့သူကသိဉာဏ်လုံးတာဖြစ်တဲ့အတွက်သင်္ခရသဘောဒါဉာဏ်နဲ့မှတွေ့တာကံမြဲလုံးနဲ့ဘလို့မှကြည့်လို့မရဘူးတန်ဝေကဉာဏ်နဲ့ပေါ်မှာမဟုတ်ဘူးတန်ဝေဉာဏ်ပေါ်တယ်ဆိုတော့မြင်မြင်အော်ဒီလိုအိုတက်ပါလားဒါမျိုးမမြင်နိုင်ဘူးနော်ဒါတကယ်တကယ်ဉာဏ်နဲ့ထိုးထွင်းပြီးသိနိုင်တဲ့ဇရာမျိုးစားပေါ့နော်ပြီးတော့နံပါတ်2စံဖြူသွားကြိုးစသည်ဖြင့်သမုဋ္ဌာန်းတဲ့ဘဝတစ်ခုအတွင်းခန္ဓာအစဉ်မှာအကျိုးဝင်တဲ့ရင်းရောဟောင်းလွန်ခြင်းပူရဏလက္ခဏာရှိတဲ့ဇရာမျိုးစားဆိုပြီးတော့နှစ်မျိုးတဲ့ပူရဏဆိုတာဟောင်းတာကိုပြောတာနော်အဲဒါဆိုဇရာနှစ်မျိုးပေါ့ယုတ်နံမှာပါနေတဲ့ဖြည့်တီပြဲဆိုတဲ့သုံးခုတဲ့ကတီတိဇေတိဘောနောတိဇေခဏကိုလည်းပဲစရာလို့ခေါ်ပါတယ်ပြီးတော့ဘဝတစ်ခုမှာစံဖြူသွာကျူအရေတွန့်ခြင်းစားရှိသည်ဖြင့်ဟောင်းနှွမ်းပြီးတော့အိုမင်းသွာတာကိုလည်းပဲစရာလို့ခေါ်ပါတယ်စရာနှစ်မျိုးပေါ့နော်ဒီနေရာမှာယူသင့်တဲ့စရာကတော့တဲ့သစ္စာနိဒေသမှာလို့ရှိယူအပ်တဲ့စရာမျိုးစကားတော့ခန္ဓာတို့ရဲ့ရင်းရောဟောင်းနှံခြင်းပူရဏလက္ခဏာရှိတဲ့ဇရာကိုယူပါတဲ့ဓမ္မတန်ခိုးညာရပါဓမ္မလူတွေကမြင်သာထင်သာရှိမှာဒီနေရာမှာတန်ခိုးညာရသွားတဲ့ပုဂ္ဂိုလ်တယောက်ကြောင့်ပြောပါဆိုရင်ရှင်ယေဝရပြောမှာပေါ့နော်ခတိရဝနာယေဝတ္တဒါရန်ပို့ပြီးမှနာမည်ရတာသူရဲ့မူရင်းနာမည်ကတော့ယေဝတ္တရှင်သာရိပုတ္တရာရဲ့ညီအငယ်ဆုံးအကိုတွေအမားတွေရှေ့ကပြန်ပြသွားကြတယ်အဲ့ဒါကိုအမေဖြစ်တဲ့တာရီပုံလေးမာယာသိတယ်မဖြစ်တော့ဘူးဒီပုံစံတိုင်းသာဆိုရင်တော့မျိုးဆက်ပြတ်မှာတန်တာပြတ်တာကိုသူတို့ကမလို့ခြင်းဘူးမျိုးဆက်ပြတ်မှာကိုကြောက်တယ်ပုံနာရဲ့ထုံးစံပေါ်လေပုံနာတွေကသူကမျိုးဆက်ကိုခြံခဲ့ရတာတဲ့ဒါမှသူတို့ပိုင်ဆိုင်တဲ့ပစ္စည်းတွေကိုသူတို့ပြန်ပိုင်ခွင့်ရတာပေါ့နော်သူတို့မျိုးထဲကနေပြီးတော့တရားရောက်မျိုးဆက်ခံမဲ့လူမရှိဘူးဆိုရင်ဒါပြည်သူပိုင်အသိခံရတာကိုသူတို့ခေတ်က
အဲဆိုတော့သူကအမျိုးလိုချင်တယ်ဒါမဲ့ตาကြီးသမကြီးရဲ့တရားမှအိမ်တော်မပြုဥပါဒေတာခေါ်တဲ့တရိပုတ္တရနောက်လဲသွားကြတာဥပါဒေနာစုံတဆာလာဥပဆာလာတိတုပဆာလာဆိုပြီးတော့ညီ2ယောက်ညီမ3ယောက်လိုက်သွားကြတော့အားလုံး6ယောက်ပါသွားတာပေါ့စုစုပေါင်းတယောက်ကြံတဲ့ရှင်ကြီးဝရအာမဖြစ်ဘူးစောစောအိမ်တော်ချထားရင်တော့အိမ်တော်တွေဖြစ်နေသွားမှာမဟုတ်ဘူးဒါအိန္ဒိယထုံးစံလိုဖြစ်နေအခုအိန္ဒိယမှာလည်းဒီတိုင်းပဲငွေလေးနဲ့အိမ်တော်ချပေးထားတာအဲငွေလေးအိမ်တော်ပြီးသူတို့နားလဲလူလာအဲ့လိုမဟုတ်ဘူးလေနားလဲတာမနေတာပြောတာမဟုတ်ပိုင်ဆိုင်မှုရှိပြီဆိုတာကိုပြတာဒါကြောင့်မို့ဒီမှာဆိုရင်သူကတဖူးလေးကိုအင်းနေရတို့တာအဲ့ဆိုတော့ဒါတာမီကောခေါ်တယ်ပိုင်ရှင်ရှိတယ်ဘသူမှမရှုပ်ရဘူးဒါ respect ပဲဒါအိန္ဒိယထုံးစံနေဘဝအိန္ဒိယရောက်ရင်ကြည့်ကြည့်ပေါ့နော်အဲ့ဆိုတော့ဗျာငါသားကိုလည်းပဲအိန္ဒိယစိုးစိုးချပေးမယ်ပေါ့အိန္ဒိယချပေးတရားဝင်ကမ်းလှမ်းရတယ်တရားဝင်မင်္ဂလာဆောင်ရတယ်ဒါပေမဲ့နေတာတော့မဟုတ်သေးဘူးနော်လူအိုဖြစ်သွားတာပေါ့ကံအဲ့ဒါနဲ့ဟိုဘက်ဒီဘက်လူသွားကြရောရတာကိုသွားကြရောတဲ့ခါမှဟိုဘက်ဒီဘက်ကြရောတဲ့ခါမှရှင်ယူရာလေးကသူရဲ့ဘွားကိုကြရောတဲ့ချိန်အသက်က120ရှိနေအသက်တော်တော်ရှိတဲ့မျိုးကြရောတာဦးအောင်မင်းအောင်ပေါင်းရပါစေဒါသူတို့ပြတာပေါ့နော်ပြီးတော့တခါပြီးရနေပြီးတော့အဖွားလိုလက်အသက်ရှိပါစေအဲ့ဒါအမှားပဲအဲ့စကားတွေပေါ့ပြီးသူအမှားပဲဒါပေမဲ့တမန်တော်ကြည့်မယ်ဆိုရင်သူတို့ကိုကိုပဲလေအသက်ရှိကျင်တာကိုပြန်အဲ့ကြောင့်အသက်ရှိပါစေပြောရင်သိသဘောကြတာမျိုးဆိုပါစို့မွေးနေရတဲ့တချို့ပို့ကြတယ် Happy Birthday ဆိုသူတို့ reply လုပ်လေဘုန်းကြီးလုပ်လို့ပါထုမှာတော့ဘုန်းကြီးလုပ်လို့လဲမွေးနေ့မှာပျော်ရွှင်ပါစေဆိုတာအမေအာနာပြောမှာပေါ့ဒီမှာပါလေစတိဒုက္ခမှာကိုယ်တော့မသိဘူးထားလိုက်အမေကတော့သိတယ်ဒုက္ခကိုတကယ်ရုံရှောက်ခဲ့တာအာဘယ်ကလေးမွေးတာဒုက္ခမြောက်တော့မဟုတ်ဘူးလေဘယ်နဲ့ကလေးမွေးတာဒုက္ခကြီးပဲအဲဒါတော့ပြောပြောစင်ရပြောတာတော့ပြောစီပေါ့နော် reply မလို့ဆိုတဲ့အကြောင်းအခုရှင်ယေဝရအဲ့လိုစကားပြောတာအသက်ရှိပါစေ။အော်အသက်ရှိတယ်ဆိုဘယ်လိုမျိုးလဲ။နေပွားလို့ပေါ့။အပွားလေးမင်းစီလည်းမှုံနေနေတူပါရဲ့။120ဆိုတော့လေ။ဟောကြည့်ပြီးတော့ဟမ်ဘေးမှာရှိတယ်သူမိမလည်းတို့ကြည့်တယ်သူတို့အသက်ရှိပါစေဆိုပြတာ哦။အော်ငါယူမဲ့မိမလည်းပဲ။ငါအပွားလို့အိုမင်းရင်းရော်မာတယ်လားအခုကတော့လေဟန်ဆောင်ထားသလိုပါပဲနုပြိုးပြီးတော့ငယ်ရွယ်နေတာဒီပုံစံသာဖြစ်လာမယ်ဆိုရင်ငါအတွက်ဘာအကျိုးရှိမှာလဲလေအန်ကြီးအတန်ဝေကဝင်လာတာဆိုတော့အိုတာကိုမြင်ပြီးတော့တော်ပြီတန်ပြီဒီလိုမျိုးရင်းရော်အောင်နှွမ်းအိုမင်းနေတဲ့အရာတကူမမောတွတ်တာတဲ့ဆိုတာလူမိုက်တွေအလုပ်ပဲကလေးလေးနော်စားနေလာတာလေသူတို့အိမ်တယ်တော်တော်လေးအောစရာကောင်းတယ်နော်မောင်နှမခုနှစ်ယောက်စလုံးရမ်းတာဖြစ်တာအဲ့ဒါနဲ့မဖြစ်ဘူးပြေးမှဖြစ်မယ်ခက်တာကရှေ့ကအကိုတွေအမတွေပြေးထားတာပေါ့အမေတွေဆိုမျိုးတိထားတော့သူ့ကိုစောင့်ကြည့်တယ်လေမဖြစ်ဘူးပြေးလို့မရဘူးအမေကြောင့်ပြေးမှအဲ့ဒါနဲ့ကစားတယ်လို့ပေါ့နော်တူတူပေါင်းနဲ့ကစားတာပေါ့နော်ဟေးတို့ကစားကြစို့ကစားကြတာတလဲစီပုံတလဲစီရှာအေးနှစ်ခါလောက်တော့သူကအမိခံတယ်လေအာတကယ်ပုံးတယ်ပေါ့သုံးခါမြောက်မှာပြေးတာတော်ပြီအသက်မရှိခြင်းတော့ဘူးတေးခြင်းပြောတာမဟုတ်ဘူးနော်တေးခြင်းမပြောတာမဟုတ်အသက်မရှိခြင်းဘူးဆိုတာအသက်မရှင်ခြင်းဘူးပြောတာမဟုတ်ဘူးဘာဖြစ်လို့မရှိခြင်းတာလဲလို့မေးရင်အိုမကိုချောက်သွားတာအသက်ရှိလေးလေးအိုးလေးလေးပဲအဲကြောင့်တယောက်စကားဝင်တစ်ခုလို့ပေါ့နော် men are foolish လူတွေကအယူတွေအကြောင်းတွေပေါ့လေအဲ့လိုပဲပြောမှာပေါ့
They ask for being long life. ဘုရားစီသွားပြီးတော့အသက်ရှိပါစေအသက်ရှိပါစေဆိုပြီးတော့ဆုတောင်းကြတယ် but ဒါပေမဲ့ they are afraid of being old အသက်ရှိပါစေဆုတောင်းပေမဲ့လို့old မှာကိုတော့ကြောက်နေကြတယ်အသက်ရှိပါစေဆုတောင်းရင် old ပါစေလို့ပြောတာ ਨੇ ထူးထူးဘောအထိမေကဒါပဲအသက်ရှိလေလေ old လေလေပဲသုံးလို့ရမယ်မထင်နဲ့တော့သုံးခဲ့ပြီးသားဒီပစ္စည်းတွေကဟောင်းသွားပြီပြောပြီးသားဇရာပစ္စည်းဆိုရင်ဟောင်းတာလူဆိုရင်ပိုတာပစ္စည်းမှာ the antique ဆိုပြီးတော့လေရှောင်းပစ္စည်းလောက်တာလူမှာ antique အဲ့တဲ့နေရာမှာတစ်ဆိုပြီးတော့ကိုကားလုံးလုံးတော့မရဘူးမရဘူးလူမှာ antique ဆိုမရှိဘူးအော်ငွေတော့ကမသွားနိုင်မလာနိုင်ပလဲလေးနဲ့နေခဲ့ရတယ်လို့ပဲအသက်ရှိပြီးတော့အိုတဲ့ကာလမသိခင်လေးမှာပဲလဲလေးနေရာမှာမွေးတော့ကတိုင်းမသိခင်ပြန်ဖြစ်မှာဒါဘဝရဲ့စက်ဝိုင်းပဲအသက်ငယ်မှာပဲလဲလှန်ပြီးနေရတာမဟုတ်ဘူးမလုံနိုင်မကန်နိုင်လဲနေတာမဟုတ်ဘူးအသက်ကြည်လဲပဲမလုံနဲ့မကန်နိုင်ပလက်လှန်ပြီးလဲနေရတာပါပဲသူခုမှပေါ့ကိုကိုပြန်တွေးကြည့်လေအခုတောင်မှအသက်လေးနည်းနည်းလေးရလာတဲ့အချိန်မှာအသက်ကြီးတဲ့ပုဂ္ဂိုလ်တွေကတော့ပြောမှာပေါ့နော်မင်းအကြီးကျယ်လိုက်တာငါတို့လည်းအိုတာမဟုတ်သေးပဲနဲ့မင်းကိုမင်းအိုပြီလို့ပြောနေတာပြောမှာပေါ့မဟုတ်ဘူးဗျမတူတဲ့အချက်ကိုတော့ကယူဆိုင်မိမှာအမှန်ပဲကယူဆိုင်ပေါ့နော်အဲကြောင့်တရားနဲ့ပတ်သက်ပြီးသင်ကြားထားတဲ့အရာတွေ၊နာယူထားတဲ့အရာတွေကိုစဉ်းစားဆင်ခြင်ပါ။ဒါကိလေသာကင်းခြင်းအကြောင်းတစ်ခုပဲ။စဉ်းစားဆင်ခြင်ကြည့်လိုက်တဲ့အခါဟုတ်တယ်ဗျာ။ဇရာအိုခြင်းတရားကြီးဆိုတာလေလူကိုပျော်ရွှင်မှုမပေးနိုင်ဘူး။ပိုလာပြီလို့သိပြီဆိုတာနဲ့အာကြောက်လာတာလူတွေကငယ်စဉ်ကသက်ကြီးခြင်းကြတယ်အတက်ဖြစ်ချင်တာပေါ့နော်ဒါပေမဲ့အသက်ကြီးလာရင်ငယ်ချင်းကြတာမပူနဲ့တည်လိုက်အငယ်ဆုံးဖြစ်မှာအငယ်ဆုံးလည်းသူကမဖြစ်ချင်ဘူးမတည်ရဲတာလေမတည်ရဲတာလားပြောတာသူကနေရဲတယ်တဲ့အဲနေရဲမရှိဦးမှာဇရာအဲ့ဒါသူပြောပြီးသားသစ္စာဒေသနာမှာပါတဲ့ဇရာအိုဒင်းဆိုတာသင်္ခါရလက္ခဏာရှိတဲ့တိစဲထီကိုသွားမြူပါနဲ့မြင်သာထင်သာရှိပြီးတော့သုံးလို့မရဟောင်းနှွမ်းသွားတဲ့ဇရာကိုယူပါဒါမှတံခါးရမှာပေါ့အခုရေဝရတံခါးရပြီတော့ပြေးတာတော်ပြီတန်ပြီမလို့မလို့ကျင်တော့ဘူးဒီလိုသာဆက်အိုရမယ်ဆိုဘယ်ဆင်းပြေမလို့ဘဝဆိုတာပြိုးနေမှာအိုနေလို့ပါထူမှာလေဒါပေမဲ့ဘဝရတဲ့ပုဂ္ဂိုလ်ကပြိုးပြီးရင်အိုတာပဲနောက်မှန်တည်တာလာအောင်ပါဒုက္ခကိုမြင်အောင်ပြောဖို့အဲ့ဒါနဲ့သူကနေပြီးတော့သွားပြီးကြောင်ထဲဝင်ပြီးတော့ချက်ချင်းတောင်းဆိုတာရှင်များတို့ရှင်များတို့တပည့်တော်ကိုကိုရင်ပေးဖို့ပါဘယ်သူရဲ့သာမန်မသိဘယ်သူမှမသိဘူးနဲ့ဘယ်သူကပေးဖို့ရမှာတော့ဘုရားရဲ့ဥပဒေလည်းရှိတယ်ဆိုတော့အာကိုရင်ပေးမနိုင်ဘူးပြန်အဲ့နဲ့ဘုရားအော်တာလေပြောပစ္စည်းတွေလူပါတယ်လူပါတယ်လူပါတယ်လို့ပြောအဲ့ဒါနဲ့ဟာဦးဇင်းကပြာခတ်ကုန်တာပေါ့ငါဘာလူနေလို့လဲလူတယ်ဗျာပြောရနိုင်တဲ့နိဗ္ဗာန်ဆိုတဲ့ခွင့်ရလုလူခံတာလူခံတယ်ပျောက်ဆုံးတာဟုတ်အာငါတို့မလူပါဘူးလူတယ်လေတဲ့တပည့်တော်ကိုကုသိုလ်လုပ်ခွင့်မပေးတာကိုကချက်ပိုင်ခွင့်တွေအလူခံရတာစကားတက်တယ်နော်ကလေးလေးကိုအခုအသက်30ရှိပြီကုသိုလ်လူခံတယ်တခါမှမတွေ့ဘူးကိုကနေတော့ကုသိုလ်လုပ်ဖို့သွားခဏဒီမှာငွေချင်းကငါ30ရှိတယ်ငါတော့လိုက်ခဲ့ပါလားအေးအော်ငါကုသိုလ်ရဲ့လူခံလိုက်ရပြီတခါမှမတွေ့ဘူးအဲ့တခါကျရင်အော်သူကသွားဆက်ရှိတာမှန်ပြီမဲ့ကိုအားနိုင်ပြီတော့ပေါ့နော်မခေါ်ဖြစ်ဘူးသူ့မှာသင်တန်းလည်းရှိတယ်သူ့မှာကုသိုလ်လုပ်ဆက်ရှိတယ်ဆိုတာဘဝထွက်သွားပြီးတော့စာစရေးစာပြောစရေးပြောပြန်လာပြီးတော့
ပြောပြတဲ့အခါမှာနင်ဒီသွားတယ်ဆိုဟုတ်တယ်ငါဘာဖြစ်လို့ခေါ်မခေါ်တာတော့ဆိုနင်နဲ့ကုသလုံးနေတယ်မင်းကွာအဲဒါမျိုးဒါမျိုးသူမခေါ်လို့လေကုသအလူခံရမှာကိုကြောက်တာကအရိယာဖြစ်မဲ့လူတွေနော်ကုသလူတာလူမှမသိအာကုသမရမှာကိုကြောက်နေတာသန္တရာလည်းမဲ့သူတွေဖျားသွားကြောင်းတဲ့တရားထိုင်ကုသလုပ်ဖို့မခေါ်ဘူးဆိုတာမပြောကြဘူးမွေးနေကျင်းပါတဲ့အခါမှာမခေါ်ဘူးဆိုတာပြောစားစရာရှိမခေါ်ဘူးဆိုတာပြောတယ်ဩနော်အခုလေဒီကလေးပြောတတ်လိုက်တာဒီပြီးတော့ရမယ့်ကုသိုလ်တွေနိဗ္ဗာန်ရမယ့်လမ်းတွေကိုအလူခံတာမို့လို့တဲ့ရှင်မတို့လူတွေလို့ပြောတာပါတဲ့အဲ့လိုလည်းမဟုတ်ပါဘူးကွာတဲ့တို့မှဥပဒေရှိတာမို့လို့ဘာဥပဒေလဲဗျာခွင့်ပြုချက်မရှိတဲ့သာသမီတွေကိုရမ်းပြုပေးခွင့်ရှင်ပြုပေးခွင့်မရှိပါဘူးကွာရှင်မတို့မသိသေးဘူးနဲ့တူတယ်တဲ့ဒီဟုတ်အကိုရှိတယ်လေဘသူတော့လူဘွားတော့ကတော့ဥပဒေသတ်လို့ခေါ်ပါတယ်ဗျာသာသနာ့မှာဆိုတော့သာရိပုတ္တရာတို့ခေါ်ကြပါတယ်ဗျာအာရှင်သာရိပုတ္တရာညီကိုလူတိုင်းပဲသိပါမယ်နော်ရှင်သာရိပုတ္တရာလည်းမှားထားတာပြောမေယာမိစ္ဆာဒိဋ္ဌိယူယူထားတာဖြစ်တဲ့အတွက်အမေရဲ့ခွင့်ပြုချက်ကိုတော့သာသမီတွေရမှာမဟုတ်ပါဘူးဗျာခွင့်ပြုချက်မရှိလို့သာရံပြုခွင့်ရှင်ပြုခွင့်မရဘူးဆိုရင်တိရောတို့မိသားစုတစ်စုံလုံးဒီခွင့်ရရမှာမဟုတ်ဘူးဗျာဒါကြောင့်မို့ဒီရောရဲ့ညီတွေညီမတွေရံပြုခြင်းနဲ့ကိုရင်ဝတ်ခြင်းနဲ့ဆိုရင်ရှင်များတို့ဒီရောကဘေးနေရာနေပြီးတော့ခွင့်ပြုထားပါတယ်သူကသာသနာမှာမှားထားတာကိုအကြကိုရင်ကိုပေးဖို့တာနောက်ဆုံးခရီးရဝနဇီဝတာရှာတော့နေဇီဝတာလေးပေါ့နော်အဲ့မှာသူရဟန္တာဖြစ်ခြင်းအကြောင်းကြည့်မယ်ဆိုရင်ဇရာအိုရာကိုကြည့်ပြီးတော့ရဟန္တာဖြစ်တာဒီဘဝလည်းသူမအိုခြင်းဒါပေမဲ့ဒီဘဝအိုပြီးမအိုအောင်မလုပ်ရင်နောက်ဘဝထပ်အိုနေအောင်မှာအဲ့ဒါမျိုးမြင်ရတယ်ဘုရားတော်တပွားစာမအောင်လို့လည်းမရဘူးနောက်ထပ်လာမှာသေမှာကိုသေမှာမပြောခင်အိုတာပြောရတယ်ဘုရားတော်ဒီဘဝမအောင်အမျိုးမျိုးလူတွေစူးစမ်းကြတယ်ကြားသလောက်လုံးခင်းမိပါတယ်ဆိုစိတ်ကြားသလိုစားလူတွေစိတ်ကူးရင်လည်းလीဘာစိတ်တော့ညာစိတ်တော့ထွင်းတယ်ထွင်းကြားသလောက်တွင်ဘုရားတော်ဗုဒ္ဓကိုယုံကြည်လို့ဒီစကားပြောတာမဟုတ်ဘူးတပါဝါကိုယုံကြည်တာသာသနာတဘာဝယုံကြည်တာပါလေဓမ္မပဲဖျက်ပြောပြီးသားယောတမန်ပတ္တိသောမန်ပတ္တိပဲတရားမြင်သူမြင်နေဆိုတော့တရားယုံသူယုံတာ ਨੇ တူတူပဲအိုခြင်းတရားဆိုတာဖျက်ဖန်ဆင်းတာမဟုတ်ဘူးရှိနေလို့ဖျက်ဟုတ်ခဲ့တာအရှိတရားလက်ခံရင်ဖျက်လက်ခံမိတာပဲဘာသာနဲ့မဆိုင်ဘူးခန္ဓာနဲ့ပဲဆိုင်တယ်ဖျက်တဲ့ပြောတာခန္ဓာပဲဒါကြောင့်ပင်စုပါဒာနဲ့ခန္ဓာဒုက္ခတောင်းဒုက္ခလို့ဘယ်တော့မှပြောဘူးဝိကာစပြောခဲ့တယ်ဦးဇင်းတို့လည်းမတိမတန်နဲ့ပြောခဲ့ဘူးတာပဲအခုတပြည်းပြည်းနဲ့အပျော်တွေပျောက်ဆုံးနေပြီအိုတော်ကြည့်လို့မဟုတ်ဘူးဒါမဲ့နေတာကြာနိုင်ပျော်ရွှင်မှုတွေဆုံးရှုံးတာဘဝရဲ့ထုံးစံတစ်ခုမယုံမရှိနဲ့ငယ်စဉ်ကာလခဏခဏရည်ခဲတဲ့မျက်နှာတစ်ခုအခုခဏခဏညီနေတော့အပျော်တွေပျောက်ဆုံးကုန်ပြီချိန်နေကြာလာပြီသုံးတာကြာလာတဲ့အခါမှာသုံးဆရာမရှိတော့ဘူးဆိုရင်လူကဟောင်းနှံသွားရင်ပြောစရာမကောင်းဘူးဒါကိုခန္ဓာပြောတာပစ္စည်းလက်ကြီးပဲပစ္စည်းကိုစတဲ့သုံးတော့ဟောင်းပြီဆိုရင်ပြောင်းကျင်တာပဲဘာဖြစ်လို့ပျော်ရွှင်မှုမပေးဘူးအဲ့ဆိုရင်နည်းနည်းစဉ်းစားကြည့်ကိုသုံးနေတဲ့ပစ္စည်းတွေကိုဟောင်းသွားတဲ့အခါမှာကိုပျော်ရွှင်မှုမပေးဘူးဆိုရင်ကိုအိုရင်ရောသူများရဲ့စိတ်ထဲမှာပျော်ရွှင်နေမှထင်လားကိုချင်းစာကြည့်ကိုတိုင်းဒီပစ္စည်းဟောင်းတာကိုမလိုချင်ဘူးဆိုရင်ကိုကိုလည်းပဲအိုတိုင်းဘယ်သူမှလိုချင်မှာမဟုတ်ဘူးသူများမလိုချင်တဲ့နေရာမှာဘာလို့နေမှာလဲဒါမျိုးဥစဉ်တော့တွေ့ကပ်ပြီးနေချင်တာသူများအကုသို့ပေးတယ်လို့ပဲပြောမှာပေါ့သူတို့ကုသို့ရပါတယ်လေစိတ်ကုသိမ့်မရင်တည်းဗျအရင်ကတွေ့ပါတယ်ဆိုရဲ့ခြေတော့အခုမတွေ့တိုင်းတော့ဘူးအိုလာရင်အရင်ကရှိတယ်လေလောတာမူဒူတာကမေညတာရောမှာလည်းရှိတယ်နာမှာလည်းရှိတယ်ဗျဒါပေမဲ့
ကံကဟောင်းလာတဲ့အခါမှာယုတ်ကမကောင်းနိုင်တော့ဘူးဗျ။အစာမထိုးလားဆိုထိုးတယ်။ဒါပေမဲ့စဉ်းစားကြည့်။သုံးထားတဲ့ PC တစ်ခုပါတာဟောင်းသွားရင်ဘလောက်ကောင်းတဲ့ PC နဲ့အစာထိုးထိုးအသစ်ဖြစ်မလား။ဖုံးစားမရှိဘူး။ကာပဲကြည့်ကြည့်ကြိုက်တာကြည့် spare part ကောင်းပြီဆိုတဲ့ဘိန်းနဲ့တက် body ဟောင်းနေပြီ။ engine မကောင်းတော့ဘူး။လောက်လေသူတို့ modify လုပ်တယ်ကြိုက်သလိုပြောနောက်ဆုံးတော့ antique ဆိုတဲ့နာမည်နဲ့ပဲတောင်းယူရတာမျိုးဒါတော့သက်မဲ့ပစ္စည်းကို antique လို့ပြောလို့ရမယ်သက်ရှိပစ္စည်း antique လို့ဘယ်လိုတော့ပြောမှာလဲအဲဒါကြောင့်မို့အဲပမာတွေကဖြည့်သိမ့်တဲ့စကားနဲ့ယာရှိဆိုရင်ငိမ့်စာလူကြီးဆိုရင်ပူဇော်ပွဲဒိဗေကမကြံခင်သေတော့မှခင်ဗျားသတိထားကြလို့ပြောတာနဲ့ဒီလိုပဲဆရာကြီးပြောသလိုပဲဆရာကြီးတပန်းပြောတယ်ဆုံးသမ်းလိုက်ချင်တော့ဘာဖြစ်လို့လဲဗျငါအကြောင်းသူများအကူတို့မဖြစ်စေခြင်းဘူးသူများအကူတို့ဖြစ်ခြင်းလို့ငါတို့ပင့်တာဟုတ်တယ်တဲ့ငါတို့ခြေတော့ရသွဲနေတာဆိုတော့တဲ့မြင်တာပေါ့ကွာထွေးခန့်ကြီးကိုစိတ်ထဲကတော့ရှောင်လိုက်တာပဲဒါပေမဲ့ယောက်ကလောတာမူလို့တာမရှိတော့ဘူးစိတ်ကသာရှောင်တာခြေတော့ကကံပြီးတယ်ကိုကျင်းစာကြည့်ပြန်အသက်ကြည့်တိုင်းထုံးစံကံပြီးတယ်တစ်ခါမို့နှစ်ခါမို့ကံပြီးပြီဆိုရင်အနာမရှိတဲ့ယဟန်လေးတွေကလည်းပဲကိုတော်ကြီးကဘာကြီးကလို့ပြောလာလိမ့်မယ်ဒီတိုင်းပဲကို့အပင်နဲ့လိုလဲပဲအိုးဒီလိုမျိုးခဏခဏကြုံတဲ့ကာလမှာအဆက်ကွဲပါတဲ့လေးဆိုတော့ပယ်လာလိမ့်မယ်သူများအကုသို့ဖြစ်မဲ့ခန္ဓာကိုယ်ယူပြီးတော့ကွာသူများကုသို့လုပ်တဲ့နေရာတော့မသွားတော့ပါဘူးအဲကြောင့်မို့မာခန္ဓာဆရာတော်ကလေသူကအသက်အရွယ်ကိုယ့်ကိုယ်ကိုသိနိုင်တဲ့အချိန်မှာသိခြင်းနဲ့အဟုတ်ကူပြစာသင်ပြီးမနေ့ပိုင်းစာသင်ပြီးနေ့လယ်မှာကျန်လို့ပို့တာအတော်ဆင်ပြေတယ်တော်တော်လေးတော်တော်ကောင်းတာပေါ့နော်ဘယ်သူမှသူ့ကိုဝန်ထမ်းစရာမလိုပေါ့နော်ခန္ဓာနဲ့ပတ်သက်တွေ့စရာလည်းမလိုဘူးခန္ဓာနဲ့ပတ်သက်တော့ give စိုက်ပေးစရာလည်းမလိုဘူးကိုကိုကယူဆိုင်နိုင်တဲ့ရွယ်မှာသိတာအဲ့တော့ဘယ်သူမှဒုက္ခမရဘူးပေါ့အေးအိုရာကြီးရလေကိုပဲဒုက္ခရောက်တာမဟုတ်ဘူးဘေးကလူတွေပါဒုက္ခရောက်တာပိုက်ဆံ point ကိစ္စမရှိဘူးညအိမ်ပေါ်ခေါ်ပြီးတော့ထားပေးလို့ရတယ်ဒါပေမဲ့ तू ပြောနေမှထင်လို့လား तू သိချစ်ပါတယ်ဆိုတဲ့သားမသွားနိုင်မလာနိုင်တော့က तू ကိုယ်တိုင် give စိုက်ခဲ့ရတာဒါပေမဲ့ तू ကိုယ်တိုင် give စိုက်ခဲ့တဲ့သားသမီးကသူမသွားနိုင်တဲ့အချိန်မှာသူ့ကိုဂိမ်းဆိုင်ဖို့ဆိုရင်ပျော်ရှင်နေမယ်ထင်လားတခြားကြောက်တော့မဟုတ်ဘူးဒါစရာကြောက်ကြုံရတဲ့အတွေ့ကြုံမယ်ဒါဒုက္ခပဲအောက်မှာလာလိုက်မယ်စရာဒုက္ခမြင်ခြင်းကြောက်ပြီးတော့ကိုချင်းစားတယ်ဆိုတဲ့စကားဘယ်လိုပဲပြောပြောဒါပေမဲ့ခံစားတဲ့လူလောက်နားလည်မှုမပေးနိုင်ဘူးဟာကိုချင်းစားမိပါတယ်ကွာခြိုက်တယ်လို့ပြောခြိုက်တယ်လို့ပြောဒုက္ခကိုကိုချင်းစားတဲ့အနေနဲ့ပဲဖြောင်းပေးလို့မရဘူးနော်ပြင်သားကြဟာရှင်မမဖြစ်ဘူးလားရှင်မလည်းဖြစ်မှာဘောကတမက်တဲ့စိတ်ရှိနေသေးသေးဒါဖြစ်မှာပဲဒါတမက်တဲ့တွေရလာတဲ့အကျိုးတွေပြောနေတာလာမယ်နောက်ထပ်အကြောင်းလာမှာဟုတ်ပြီနော်ဇရာရဲ့လက္ခဏာစသည်တဲ့ဇရာလက္ခဏာပြောမယ်ဇရာဟာခန္ဓာတို့ရဲ့ရင်းယုံခြင်းလက္ခဏာရှိတယ်ဒါသူ့လို့ပဲတနေ့အောက်မှာပြတယ်တည်ခြင်းစီတို့ပို့ဆောင်တယ်ပို့ယုံမဲ့လားမဟုတ်ဘူးတည်တွင်းနဲ့ပို့ချတာတွန်းချတာဟုတ်တယ်လေ။အိုးလုံးတဲ့ပုံကိုသိတာပဲရှိတာ။အိုးပြီးရင်မရှင်ဘူးသိတာပဲရှိတာ။ဒါသူ့အလုံး။အဲကြောင့်သူရဲ့လက္ခဏာကရင်းရော်လာမယ်၊ဟောင်းနှွမ်းလာမယ်၊အိုးမင်းလာမယ်။သူ့လို့ကဘာလို့မှလဲ။သိတွင်းကိုပို့ပေးတာ။အဲ့ဒါအသက်ရှိခြင်းတဲ့ဆိုပြောတဲ့စကားတော်တော်လေးတော့အဆင်မပြေဘူးဗျ။ရှင်များတို့ရောမင်းဥစ္စာတို့တရားတော်မရသေးဘူး။ဒါပေမဲ့အသက်မရှိခြင်းသိကျင်လာမင်းဒီလည်းမသိကျင်ဘူးရှင်မတော်တော်မတရားတာမတရားတာမဟုတ်လေဒါမှန်တယ်ပြောတာလေတေတော့လည်းမသိကျင်ဘူးဒါမဲ့ရှိလဲမရှိကျင်ဘူးပြီးတော့နုပြူသောအရွယ်ဤပျက်စီးခြင်းလျင်ညာရှိဟုထင်ခြင်းပဲစပ္ပန္နရှိတယ်ညာနဲ့ကြည့်တဲ့နုပြူမှုအလုံးဆုံးဖြုံးသွားတာမညာစာယိုယွင်းလာတာဗျာအိုလိုင်းလေမညာမှာယိုယွင်းနေအဟုတ်ကူဗျာ
မှန်ညာကောင်းပြီဆိုတဲ့ဆရာတော်ကြီးတွေလည်းပဲတစ်ခါကျရင်မှန်ညာတွေချုပ်ယွင်းသွားတာကိုတွေ့တယ်ဗျ။အဲ့နေဘက်မှာဓမ္မတရားဆိုအဲ့လိုပဲမှန်ညာရော့ပြီးတော့လေသူသားသမီးတွေကသူ့ကိုလာစဉ်ပိုက်ဆံနေပေးတယ်။အဲ့ပိုက်ဆံတွေကိုလေသူထားတယ်ဘယ်နှထားမှသူမသိဘူး။တစ်လနှစ်လနေလို့ကြွက်ကက်တန်ကြတော့သူကြည့်မှာအဲ့မှာဟိုခေါင်းလေးထဲတာဒီခေါင်းလေးထဲတာအမေပိုက်ဆံတွေကိုကြွက်ကိုက်ထားတာလေသူထားတာထားတဲ့နေရာမှမှတ်မိတော့မှညံပါဟိုးလာတာဒီလိုမျိုးသုံးလို့မရတော့ဘူးဆိုရင်ဘာလို့ပြစ်မှတ်ထင်လဲကိုလည်းတွေးကြည့်လေကိုဆိုရင်လည်းစွန့်ပြစ်မှာပဲဒီတိုင်းပဲဗျပတ်ဝန်းကျင်ကလည်းကိုစွန့်ပြစ်တာပါပဲအဲ့ဒါကိုအငိမ့်စားလို့ပြောပါတယ် retirement ပမာလေးတနာဘုံကောင်းတော့ကောင်းတာကိုရင်ကိုရကိုနေရာဒေသမှာကိုကိုအသက်ငယ်စဉ်ကာလမှာလေတိုးတက်အောင်ဖွံ့ဖြိုးအောင်လုပ်ခွင့်မရှိဘူးသူများစီမှာသွားနေရတဲ့တိုးတက်မှုတွေဖွံ့ဖြိုးမှုတွေလုပ်နိုင်တဲ့အရွယ်မှာသူများစီမှာလုပ်ပေးခဲ့တယ်။နောက်ဆုံးသုံးလို့မရတဲ့ချိန်မှာရောက်လာတာဦးဇင်းတို့ဥပမာပေးလေရှိတယ်။ရွှေကုံရှေ့မှာအယောင်ခံတဲ့ကျန်းရွှေကုံရှေ့ပဲမဟုတ်ဘူးသွားပူရင်သိတယ်ဗျ။အဲ့ဒီရှေ့မှာလေနေနေရဲကလာတဲ့ဘုရားဖို့ဧည့်သည်တွေဆုံးဖို့ဗျပင်မတဲ့ဆိုတော့လေကြံရည်တွေတောက်ချင်တာဒါမှစဉ်းစားကြည့်တော့မြို့ထဲမှာကြံပင်စိုက်ဖို့ဆိုတာမဖြစ်နိုင်ပါဘူးအဝေးကသေရတာအဲဆိုတော့ဗျာသေရခဲရှားခဲတဲ့ကြံကိုရေညှင့်ပြီးရောင်းတဲ့အခါမှာကြံတော့မှညှင့်ပြီးကျောင်းတဲ့ကြံရင်တော့ဒီမှာမဟုတ်ကျန်တော်နာမှာကျန်တော်ဆိုတာတုတ်တန်ပြောတာမဟုတ်ဘောเนาะအဲကျန်ကောင်နေလို့ဆိုရင်တည်တယ်ကျန်တော်လို့ပြောရင်တော့တုတ်တန်အောင်ပြောတာတကယ်ရှိတာဟုတ်ကို MRTV ပေါ်တည်ထောင်တဲ့နေရာ Junction Square နေရာအ Times Square နေရာအဲ့ဒါနေအဲ့နေရာဒါကျန်တော်တုတ်တန်ကြီးအခုတော့မဟုတ်ဘူးဒါအစီကားနေပြီကြံပင်ပေါ်တဲ့နေရာမှာကြံရည်စက်နဲ့ကြံရုံညှင့်ပြီးဆိုရင်ခက်ပေါ်ပေါ်ညှင့်ပြီးတော့လွတ်ပြစ်မှာသူပေါ်တာကိုရှားတဲ့နေမှာကြတော့အဲ့လိုမဟုတ်ဘူးညှင့်ပြတာအထက်ထက်ညှင့်တယ်ရားသမျက်သူညှင့်တော့မှာဘာဖြစ်လို့လဲဆိုတော့ခံထားတဲ့အခွက်ပြည့်စုံခြင်းတယ်မပြည့်စုံနောက်တစ်ချောင်းထည့်မယ်ဆိုရင်သူ့အနေနဲ့ဆိုရင်ရှုံးတယ်လေကုံတော့ရင်နောက်ထပ်ဝယ်ဖို့ဆိုသူမှမလွယ်ဘူးအဲ့ဆိုသူညှင့်တယ်ညှင့်တယ်ညှင့်တယ်ရှင်ပြည့်စုံဗျာအရေးလုံးဝမထွက်နိုင်အောင်ညှင့်တာဘယ်နေမှာသွားတည်လဲဆိုရင်တခါကျရင်အဲ့နွားကြီးလေဘယ်ကလာမှမသိဘူးရောက်ရောက်လာတတ်တယ်အဲ့ကြံဖက်ကိုပြစ်ချတာနွားနန်းရုံပဲနန်းတယ်မဆောက်အပြုအရသာကုန်ဒီတိုင်းပဲရှင်ကုန်ရှင်ဖက်မုတ်မှာညှက်ခံတဲ့ကြံချောင်းပါလေကြံဖက်ကိုတောင်းပါဘဝနဲ့မနဲ့လိုပဲသူတို့ဘဝလည်းဒီတိုင်းပဲမဟုတ်တဲ့နေမှာအတုံးချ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 သွားတယ်လုံးဝအည်သွေးကုန်းပြီးတော့သုံးလို့မရတဲ့အချိန်မှပြန်အောင်လာတော့ကြည့်အောင်ပဲကြည်တာဘဝနဲ့မနဲ့လိုပဲအတုံးမချတော့ဘူးအာမကိုတော့အခုနိုင်ငံခြားမှာနေတဲ့လူငယ်တွေရောလူလက်ပိုင်းရောပေါ့နော် brain drain ပေါ့ဒါတန်ဖိုးမထတတ်တဲ့ပုံကိုယ်တွေကြောက်ပေါ့နော်အိုမဲမှုမရောက်ခင်မှာနုပြမှုရှိနေတဲ့အချိန်မှာအသုံးချဖို့လိုတယ်အခုရှင်ရေဝဲတာအသုံးပြုသွားတာကြည့်အိုမတရားကျင့်ဖို့ဆိုတာမလွယ်ဘူးငွေစင်ကာလတရားကျင့်ပါအဲ့ဒါကြောင့်အိုမှုကိုကြည့်ပြီးတော့ကြောက်တဲ့စိတ်နဲ့ဝင်သွားပြီးတရားကျင့်လိုက်တာမဟုတ်ခင်တရားရတာပဲဒါလောကောဒရာပဲကြည်တာပေါ့နော်အလော့ကီရေးရတယ်ကြည့်မယ်ဆိုရင်တော့တမျိုးပေါ့နော်လူတိုင်းကဒီလိုလောမှာလာလို့မင်းမဟုတ်ပါဘူးသဘောပါကိုယ်စန္ဒတိုင်းမှာဒါဥစဉ်တော့သစ္စာဘက်ကိုလိုက်ပြီးပြောတဲ့အခါမှာဆိုတော့နာနာချင်းချင်းပြောတော့ပြောရတာပေါ့နော်ဇရဟဘာဖြစ်လို့ဒုက္ခနာမည်ရတာလဲကြည့်အောင်ဇရဟတဲ့သူကိုယ်တိုင်ကတော့ဒုက္ခမဟုတ်ပါဘူးတဲ့ဒါပေမဲ့လေတဲ့အဲ့ဒီဇရဟသင်္ခါရဒုက္ခဖြစ်မှုပြည့်မှုအပြင်ပြုပြင်ပြောင်းလဲပြရတာဒုက္ခတမျိုးပြီးတော့ဒုက္ခရဲ့တရားအကြောင်းဝတ္ထုဖြစ်တာကြောင့်ဒုက္ခမှန်ပါတယ်တဲ့အင်္ဂါကြီးငယ်တို့အာနယ်လာခြင်းကြည့်နော် weak အာနယ်တာဘယ်သူမှမကြိုက်ဘူး
အသင်ငယ်နေပါစေညာအားနဲ့တာလဲလူတွေမကြိုက်ဘူးကံအားနဲ့တာလဲလူတွေမကြိုက်ဘူးဒီတိုင်းပဲခန္ဓာကိုယ်အားနဲ့တာလဲလူတွေမကြိုက်ဘူးဒါကြောင့်မို့အသက်40ကျော်ပြီဆိုရင်အားစိစားဖို့ညွန်ကြားကြတာဘာဖြစ်လို့ဆိုရော့လာပြီဟုတ်နော်ဒီအင်္ဂါကြီးငယ်တို့အားနည်းလာခြင်းမျက်စိမှုံခြင်းစတဲ့အင်တွေတို့ဖောက်ပြန်ခြင်းမျက်စိမှုံမယ်နာထိုင်းမယ်ခါတိုင်းမယ်ရုပ်ရည်ဆင်းပျက်စီးခြင်းတဲ့အိုးအရင်ကနုပြမှုတွေလေဘယ်ကူမြောက်ရောက်ပါလေသူတို့ဗမာနိုင်ငံမှာပေါ့နော်မင်းသမီးထဲမှာသဘောကြတဲ့မင်းသမီးတယောက်ရှိတယ်အခုကမင်းသမီးမဟုတ်ဘူးသူတို့လူအိုကြီးဆိုလေခင်သန်းနုဆိုတာသိတဲ့ဘောကြတာဒါမဲ့ခုတော့ကြည်လာအရင်ကပုံနဲ့အခုပုံလောက်ကြံထားသလားအောင်မရတယ်နုပြမှုတွေပဲရောက်သွားတယ်ရုပ်ရည်ရဲ့ပျက်စီးကုန်တာအထီးအမဲရုပ်ရည်အစင်းပျက်စီးခြင်းတဲ့အရွယ်ကြာခြင်းဟိုးအရင်ကဆိုတင်းရင်းနေတဲ့အသားရည်လေးရလीအခုပဲရောက်သွားမှမသိဘူးခွန်အားဆုပ်ယုပ်လာခြင်းအရင်ကဆိုရင်ဒီဆိုင်တဲ့ကိုစိတ်ကနေပြင်းနေတော့မနိုင်တဲ့လူတွေကအခုမရတော့ဘူးမယုံမရှိနိုင်မဲ့ဥစဉ်တကာရှိတယ်ဘာမှမမနိုင်ဘူးမမတင်လို့မဟုတ်ဘူးမမနိုင်တော့တာအဲ့ဒီလိုခွာဆောက်ရလာတယ်ပြောမှပေါ့ဟာအသက်40လူကမနိုင်အသက်80လူကပုံမနိုင်ရမှာပေါ့ပြောမှတော့ပြောချင်းစရာပေါ့မရဘူးအရွယ်ကကြီးလာတဲ့အခါမှာခွန်အားတွေကဆွဲဝန်တာပဲဘယ်ရောက်သွားတာလဲစရာလीဘယ်ရောက်တယ်ဆိုသူမှတမချက်မရှိဘူးစရာရဲ့လက္ခဏာပဲဘဏသိမ့်ရမအောင်ဘယ်နှမဘဏမှသိမ့်လို့မရဘူးလာပြီးနောက်ထပ်နိုင်ဖက်ကုမယ်တတိမေ့လျော့ခြင်းသွားတာပဲအဲ့ဒါအဆိုးဆုံးပဲတတိမမေ့ခင်သေးတာအကောင်းဆုံးတတိမေးလာတဲ့အခါမှာလှုပ်ထတဲ့ကုသိုလ်လည်းတတိရဖို့မလွယ်ဘူးဒါလှုပ်ခဲ့ပြီးသားနော်လှုပ်ရမယ့်ကုသိုလ်လည်းပဲလှုပ်ရမယ်ဆိုတာမသိတော့ဘူးဒါကြောင့်မို့ကိုအမေဖေးတွေတတိကောင်းတဲ့ရွယ်မှာသေးတာတော်တော်ကောင်းတယ်သေပါစေလို့ပြောတာတော့မဟုတ်ဘူးပေါ့နော်1မိနစ်တန်ဖို့ပြောတာဥစ္စာကမိုင်းဆိုရင်66ပြည့်ရကောင်းတည်တာသိမြင်တယ်ကောက်ကောင်ငင်တာတည်တာအဖိုးကြီးမေ့ကြည့်တာမြင်လိုက်တာတည်တာနော်အခုဒီတတိမေးရခြင်းလာမယ်နောက်တစ်ဆင့်တငယ်ပြန်ခြင်းသွားပြီတငယ်ပြန်တာဆိုဆုံးပဲတက္ကမိုက်တရားပြုတ်ပြန်သူ့မေးသူ့မမေးရှိတာအခုတော့ဆုံးသွားပြီ60ကျော်လေးနဲ့တငယ်ပြန်တာသူ့မမြည်လဲရှိတယ်ပွားရမည်ပြောတာမဟုတ်အဲ့ခုနပြောတဲ့ဓမ္မရမည်ပေါ့နော်သူကပြောပြတယ်ရှင်မြရေဒီရောအဲ့ဒီရောမြည်တယ်ကစားစရာဝယ်ပြီဆိုရင်တဲ့တစ်ခုတည်းဝယ်လို့မရဘူးဗျာနှစ်ခုတစ်ခုဝယ်ရတယ်ဗျာတဲ့သူ့မေတငယ်ပြန်တာသူကမသိဘူးချက်ချင်းကို့မေကိုဗျာတငယ်ပြန်တာလက်ခံမတော်တော့ခက်ခဲပါတယ်အမဲဒါငင်းဆန်လို့မရဘူးလေဗျာအဲ့ဒါနဲ့သူမြည်တွေကစားဖို့ကစားစရာလေးကားလေးဗာလေးဝယ်သွားဝယ်သွားတာပေါ့နော်အဲ့ဒါနဲ့သူ့မြည်နဲ့စိတ်ကောက်ပြီးတော့သူ့မခေါ်ဘူးဘာဖြစ်လို့လဲငါလေးကားလိုချင်တယ်ငါကြမွယ်ပြီနောက်မှသဘောပေါက်တယ်အဲအဲ့ဆိုရင်နောက်နောက်မှဆိုရင်တယောက်စားမဟုတ်တော့နှစ်ယောက်စားနှစ်ယောက်စားဝယ်ရတာမျိုးကို့မြည်တကယ်ပြန်တာကိုသူရတဲ့ပဲခြားပြန်ရမလဲစမ်းကြည့်လေကိုမေကိုပေပဲပြောကိုမေပဲစမ်းကြည့်လေဒါလူတွေကလက်မခံပေမဲ့ခန္ဓာလက်ခံရတဲ့ဖြစ်လူတွေကလည်းလွန်လွန်းတာပေါ့နော်ဒါလက်ခံမဲ့ကိစ္စပြီးတော့သူတစ်ပါးတို့ကအဖိုးကြီးအမေကြီးစသည်ဖြင့်ရှုတ်ချပြောင်းတော်ပြောဆိုခံရခြင်းအေးအဖိုးကြီးအဖွားကြီးခေါ်ခံခံကြည့်ပါလားငယ်စဉ်ကာလကခေါ်တာလေနောက်တယ်လို့သိတဲ့အတွက်လက်ခံတယ်အသက်ရွယ်နေနေရလာတဲ့အခါမှာဖိုးကြီးဖိုးကြီးကကြိုက်ဘူးငါမအိုသေးဘူး
နော်ကြဖို့မှာပေါ့အလောင်းစီတို့ရင်းကြီးများဆိုလို့တာအိုနေတော့လက်မောင်းတွေ့ကြတာကြီးလည်းမရည်ရဘူးလေဘယင်ကိုဗျဒါပေမဲ့မတိမတန်နဲ့ရည်မိတော့ဘုမခန့်ညင်မှုမမို့သေးဘူးအမြင့်ပြုရှင်ပေါ့လေသူကခံဖို့တော့မိထုတ်ပေးတာသူကတန်သေးတယ်ပေါ့လူကြီးတွေရှိတယ်အဲ့လိုဒါတော့ကိုဘမော်ဆရာတော်ကြီးဆိုတာပြန်တော့မသွားဘူးလေဘမော်ဆရာတော်ကြီးစင်ကာပူလာတဲ့ချိန်မင်္ဂလာဝေဒနာမှာသူတို့စူပိပွဲလုပ်တာကိုအဲ့မှာတတိယထပ်တက်တဲ့ခါမှာလေကလေးတွေအများကြီးရှိတယ်အဲ့ဒါနဲ့ဆေရိုနာကပ်ပြီးတော့နည်းနည်းတော့တွေ့တာပေါ့နော်ရပါတယ်ကွာမတွေ့ပါနဲ့ငါတက်နိုင်ပါတယ်နှစ်ထစ်နှစ်ထစ်နှစ်ထစ်တက်ပြရတယ်တထစ်တက်မှုနှစ်ထစ်နှစ်ထစ်ငါတက်နိုင်ပါတယ်ကွာအံ့မျိုးပေါ့နော်လူတွေကအိုဘီလို့ပြောမှာပေါ့တိတ်ကြောက်တယ်အိုဘီလို့ထင်ခံမှာတိတ်ကြောက်တယ်မမဝသေးဘူးဆိုတာကိုကနေပြီးတော့ကောက်ွက်တာပေါ့နော်အခုပြောခံခြင်းစသည်တော့ဟာမိမိတဏ္ဍာမှာဇာလက္ခဏာတွေထင်ရှားလာတဲ့သဘောပါပဲတဲ့အဲ့ဒီအချိန်မှာကိုဆင်းရဲတာစိတ်ဆင်းရဲတာဖြစ်ပြီတဲ့ဟုတ်ကောဗျာသာသမီကလည်းသူဘီမဆိုင်တော့ဘူးဆိုရင်ခံစားရတယ်ဗျာအရင်ကလေငါပြောတဲ့များဆိုရင်ပြပြဘောနားထောင်တဲ့သာသမီတွေကအခုငါပြောတာကိုဘီမဆိုင်တော့ဘူးဆိုစိတ်ဆင်းရဲရတာအဲ့ဒီအချိန်မှာသာသမီကတော့နည်းနည်းတော့ဘီဆိုင်ဖို့လိုတာပေါ့နော်ဒါပေမဲ့ပြောတော့တော့မလို့ပေါ့ဗျာကိုလည်းကိုဒုက္ခနဲ့ကိုရှင်သန်တယ်ဆိုတော့တစ်ခါချင်းစိတ်တိုင်းမကြတာရအလုပ်တက်ကစိတ်တိုင်းမကြတာအိမ်ပါလာတဲ့အခါမှာအော်မိတာမျိုးငေါမိတာမျိုးနားမထောင်မိတာမျိုးသွားကြုံတဲ့အခါမှာထုတ်မပြောပြီမယ်လေခံစားနေရတတ်တယ်နော်ဒါရီဟာတဲ့အိုမင်းရင်းရောခြင်းစရာဟာကိုယ်စိတ်နှစ်ပါးဆင်းရဲခြင်းဒုက္ခရဲ့တရားအကြောင်းပဲ။ဒါကြောင့်မြတ်စွာဘုရားရှင်ကနေပြီးတော့စရာပိဒုက္ခလို့ဟောတော်မူတာပေါ့။နော်။တွေ့ကြရဟောထားတာမဟုတ်ဘူး။လက်တွေ့တယ်။နော်။ဒီတော့မတွေ့သေးပါဘူးဗျာ။မသေးနဲ့အောင်။နှစ်တရားမကအသက်ရှိပါစေဗျာ။ဆုပေးပါလား။ဘလို့များသွားနိုင်မလဲဆိုစဉ်းစားကြည့်။မပူဝနာခွေးချဲ့ရဲသွားမှာပေါ့။ဟုတ်ကြလိ။ဦးဇင်းတော်စောစီတေးတာပေါ့။တေးခြင်းနဲ့လည်းမတရားဘူး။ခက်တာ။စိတ်ချစူးစမ်းတော့မလို့။လာမယ်399နော်။နံပါတ်3မရဏအကြောင်းမရဏနှစ်မျိုး။တိမရဏဟာပြည့်စဲပင်ခဏဆိုတဲ့သင်္ခတာလက္ခဏာရှိတဲ့မရဏမျိုးစားဟုတ်ပြီနော်ဒါစိတ်ပဲပြောပြောစေတသိက်ပဲပြောပြောရုပ်ပဲဆူဆူစိတ်စေတသိက်မှာလည်းဥပ္ပတ္တိပင်ရှိသလိုကျုံမှာလည်းပဲဥပ္ပတ္တိပင်ရှိတယ်နော်ဒါအသက်ကိုပြန်ရုပ်သက်နာမ်သက်ဒီအဲ့မှာပါတဲ့ဘင်းဆိုတာမရဏပါပဲတဲ့အဲ့မရဏတစ်မျိုးတဲ့ပြီးတော့နှစ်ပန်းနှစ်ဘဝတစ်ခုအတွင်းခန္ဓာအစဉ်မှာအကျုံးဝင်တဲ့ဇီဝတ္တရဲ့ပြည့်စက်ခြင်းပပန္တဝိသေတာလက္ခဏာဒါပပန္တဝိသေတာပြည့်စဲတာပြောတာနော်ပါဠိကမရဏမျိုးစားဆိုနှစ်မျိုးနှစ်စားရှိပါတယ်တဲ့နော်နှစ်မျိုးယုံနံသဘောဘောတဘာဝသင်္ခတလက္ခဏာရှိတဲ့ဥပ္ပတိဘင်းမှာပါတယ်ဘင်းဆိုတာလည်းမရဏတစ်မျိုးပါပဲဒါပေမဲ့ဒါမထင်ရှားဘူးမြင်ရဘူးသိဖို့လည်းအလွယ်ဘူးနံပါတ်2ဘဝတစ်ခုမှာအဆုံးတန်ခြင်းဆိုတဲ့အရာတစ်ခုရှိတယ်။အဲ့ဒါဟာမရဏနှစ်မျိုး။ဟုတ်ပြီနော်တည်ခြင်းနှစ်မျိုး။အခုသစ္စာဒေသနာမှာယူရမယ်မရဏကြတော့တဲ့။ဘဝတစ်ခုမှာအဆုံးတတ်တဲ့မရဏကိုယူပါတဲ့။ပရမတ္ထရှင်မှာပြောခဲ့တယ်လေ။ရှင်သာရိပုတ္တရာနဲ့ရှင်မောဂ္ဂလံဥပါရိသန်နဲ့ကောလိတ္တ။အသက်က25လောက်ပဲရှိသေးတယ်။တွေးတာကကြည့်အောင်။ဒီမာကိုတွေးတာသိတာရှိရင်မသိတာလည်းရှိရမယ်ဒါတေချာတော့သိမှာမသိခင်မသိရကိုရှာရမယ်သိမှမသိရရှာလို့မရဘူးသူတို့နှစ်ယောက်တိုင်ပင်ပြီးတော့သွားဆရာကောင်းနဲ့မတွေ့ပါဘူးဆရာဆိုတာဆရာဆိုလို့လည်းမဟုတ်ဘူးဆရာမမှန်တာနောက်မှဆရာကောင်းနဲ့တွေ့တယ်
ရှင်သစင်းနဲ့တွေ့ပြီးတော့အမတန်မတရားဖြစ်တဲ့တရားကိုရသွားတာပေါ့နော်။ဒါကြောင့်မို့သေခြင်းတရားလည်းပဲဥစဉ်တို့ဘဝမှာရှိနေတာပဲ။တွေးနေတာပဲ။ကိုယ်ကိုယ်တိုင်မသေသေးပေမဲ့သေသွားတဲ့ပုံကိုယ်တွေအများကြီးမသေးဘဲနဲ့သေလိုက်တာတွေရောသေပြီသေတာတွေရောပြီးတော့ကိုယ်ရဲ့ပန်းဝန်းကျင်တဲ့ကသေတာရောကိုယ်ရဲ့ပန်းဝန်းကျင်မဟုတ်တဲ့အရာမှသေတာရောအခုစဉ်ဗမာနိုင်ငံမှာအသေးရဘရောမှဒီရပေါ့သေခြင်းတရားကလေရပ်ပြည့်စရာမလိုဘူးရပ်ကိုရမှာဆက်လို့ပေါ့စိတ်ထတာမောင်းထားလိုက်ဘုရားပြက်မှာဆိုလို့သာဆက်ကိုသွားပိတ်တာထွက်ထားလိုက်မရမရကြတယ်လို့ပြောရပ်ကိုရမှာတကူကြောက်ရမှာပေါ့ပြက်လို့လည်းရရမယ်သို့မဟုတ်စီကုံသွားလို့လည်းရရမယ်ဘယ်လိုပဲဖြစ်ဖြစ်ရမှာပဲဒါကြောင့်မို့လေအသက်ရှင်တန်နေတဲ့လူတွေကိုပြန်လှုပ်เสียမလိုပါဘူးဘုရားတွေကိုကျင့်သိစားတယ်ဒီကတော့မိဘတွေပေါ့နော်မိဘတွေကလေသားသမီးကိုဘယ်လိုပဲပြောပြောပါချစ်တယ်လို့ပဲဘုရားတို့ယူဆထားတာပေါ့နော်သူတို့လေမွေးမြူရတာသိပင်မှန်းတာဒီကလေးလေးဘွားတဲ့ဝင်လာတဲ့အချိန်ကစတော့ယူဆလဲရတာအစာပြက်အသောက်ပြက်အိပ်ပြက်အော်မွေးလာပြီဒီကလေးလမ်းမလျှောက်တတ်ခင်ဘယ်နှသွားသွားခြီသွားတာသိပင်မှန်းတာပေါ့ဒါတင်ပဲလားဆိုတော့လမ်းလျှောက်တတ်ပြီဆိုတဲ့အခါမှာလဲစားသင်ရတာနဲ့အစာကိုအစားတော့သင်ပေးရတယ်၊စားလည်းသင်ပေးရတယ်။အော်ကြောင်းသွားတဲ့ခါမှာ view site ပို့ပေးရတယ်။ဒီလိုမျိုး view site ကိုယ့်ရဲ့ message ရှေ့မှာရှင်းသင်ခဲ့တဲ့တားတရား၊သမီးတရားဘယ်သူရဲ့လက်ချက်နဲ့တည်တော်မြင်ချင်ပါလဲ။ဘာဖြစ်လို့အတ္တကြည့်ကြတယ်မပြောတတ်ဘူး။တည်ခြင်းတရားကရှင်းနေနေပြီလား။ဖန်တီးစရာမလိုဘူး။ဘုရားတို့ဒီအမေတွေကိုလေတော်တော် view ကိုချင်းစံပြီးတယ်ပေါ့နော်တရှိတယ်တော့မပြောနဲ့ပြန်ဦးဇင်းတို့စိုက်ထသစ်ပင်လေးကိုဟုတ်တာမကြက်ဘူးနှုတ်တာလည်းမကြက်ဘူးလာမလုံးနဲ့မလို့ခြင်းဘူးရှင်မတနာပြင်းနေလို့ကြိုက်တယ်လို့ပြောတနာဖြစ်တယ်ပဲပြောပြောကယူစိုက်တယ်ပဲဆိုဆိုသူ့သူသေးတာမဆိုလို့မြင်ကျင်တယ်ဟုတ်ပြတာမကြက်ဘူးအဲကြောင့်ဒီကြောင်းနာတကလည်းဘယ်ပင်းမှမခုတ်ရဘူးတော်မကြိုက်ဘူးလေမခုံးနဲ့လေမလို့ခြင်းဘူးဘာဖြစ်လို့လဲမလို့အပ်ဘူးအဲ့ဆိုတမ်းမဖြစ်တဲ့အပင်တွေခုတ်တာတော့မကြိုက်ဘူးဆိုရင်တက်ရှိဖြစ်တဲ့လူသားတွေတတ်တာဘယ်ကြိုက်မလဲဒါလူသားတယောက်နဲ့မြင်ပေးတာတော့ဘာဖြစ်လို့ကိုချင်းစာလို့ဆုံရှုံသွားသူတယောက်ရဲ့ခံစားမှုကိုခံစားကြည့်တာသူ view ဆိုင်ခဲ့ရတာနေတာမဟုတ်ဘူးနှစ်20လောက် view ဆိုင်ခဲ့ရတာလွယ်လွယ်ကူကူနဲ့အသက်ပေးလိုက်တယ်ဆိုတာနာမည်တော့အာဇာနီဆိုနာမည်နဲ့ပြီးသွားမှာပေါ့။အာဇာနီမလို့ချင်ဘူး။ရှင်သန်မှုပဲလို့ချင်တာ။ဖြစ်နိုင်မယ်ဆိုရင်။ဘာဖြစ်လို့လဲ။သေခြင်းတရားလူတိုင်းအတွက်ဒုက္ခပဲ။ကိုယ်သိမှဒုက္ခမဟုတ်ဘူး။ကိုယ်ချစ်တဲ့သူတည်းလည်းဒုက္ခပဲ။မရဏဘူးဗျာ။အဲ့ကြောင့်ဒုက္ခမဖန်တီးပါနဲ့။ဒုက္ခလွန်အောင်သာလွန်အောင်မှာဒုက္ခရောက်အောင်သာကြိုးစားအောင်တရားနဲ့ပတ်သက်ပြီးတကယ်သိပုံနဲ့မရပါဘူးတို့ဗမာနိုင်ငံကအားမရတာပေါ့နော်အဲ့မကြီးဒုက္ခနော်အဲ့ဒီဒုက္ခကိုကြောက်လို့ပဲရှင်သာရိပုတ္တရာရှင်မောဂလန်တို့တောထွက်ပြီးတရားကျင့်တာအဲ့မှာသေခြင်း၅မျိုးတဲ့တဇာတိပိစယမရဏဇာတိအကြောင်းကြောင့်ဖြစ်တဲ့သေခြင်းမွေးလာလို့သိတာပါရှင်းရှင်းသိရဲ့ဒါတော့ပြောစရာမလိုဘူးနှစ်ဥပကမမရဏသေခြင်းလုံးလာပြောက်ပြောက်ကြောင့်သေခြင်းမွေးလာပြီးတဲ့အသေးမှာအဲ့ဒါကိုသေတဲ့ဒီမဆောင်နိုင်ဘူးစိတ်မရှိဘူးဒုက္ခမခံနိုင်ဘူးဆိုတော့ကိုယ်သက်သေကြတာပေါ့နော်အဲ့ဒါကဥပကမမရဏ3တာရတမရဏသူ့လိုလိုသေခြင်းသတ်เสียမလို့ခနဲ့သေတာမျိုးပေါ့နော်4အာယုခယမရဏတတ်တန်းကုန်လို့သေခြင်း5ပုံညက်ခယမရဏကံကုန်လို့သေးခြင်းကံကုံမသေးတာသေပါစေတော့ကံကုံတာဥစ္စာနဲ့ဘာမှမဆိုင်ဘူးသူလောက်ခဲ့တဲ့အကြောင်းတည်းနဲ့ဆိုငွေငွေနဲ့လည်းသေးနိုင်တယ်အလယ်လက်မှလည်းသေးနိုင်တယ်အသက်ကြီးမှလည်းသေးနိုင်တယ်သေသွားပြီဆိုမှတော့သူ့တဘာဝရသေသွားပြီဆိုမှတော့ဝန်းနေစရာမလိုဘာဖြစ်လို့လဲ
သူသည်လောက်ကလောက်ပဲရတာပါပြီးတော့အသက်ကုန်လို့သေခြင်းဆိုပါစို့ကိုယ့်ရဲ့မိဘတွေကိုယ့်ရဲ့ဆွေမျိုးတွေကိုယ့်ရဲ့အဖို့ဘွားတွေပေါ့နော်အခုစ85နှစ်တန်း85နှစ်ကျော်ပြီးသေရင်သေသင့်တဲ့အရွယ်မို့လို့သေတာသေမှာပဲလေမလေးသေခြင်းတရား၅မျိုးမှာပါနေတာကိုအော်ဘယ်လိုကြောင့်သေမှန်းမသိဆိုရင်အော်မွေးလာလို့သေတာပေါ့ဗျာအဲ့မလေးပါတယ်လေဥစဉ်တို့ဘာမှမတန်းနိုင်ဘူးလေဒါကိုကိုဘက်ကနားလည်ဖို့ပြောတာပါအဲ့မှာမရဏလက္ခဏာတဲ့မရဏဟာတဲ့ဘဝဟောင်းမှာဘဝတည်တို့ဒွေလျော့ခြင်းစုတိလက္ခဏာရှိတယ်ဟုတ်တယ်အခုအဟောင်းဥစဉ်အခုသုံးနေတာဟောင်းကံကပေးလိုက်တယ်အတိတ်ကံကပေးလိုက်တယ်အကြောင်းတရားကြောင့်ရလာတဲ့အကျိုးကိုသုံးနေတာအဲ့ဒီသုံးနေတဲ့အချိန်တွင်ဥစဉ်တို့ဟာပေစုပ်ပမာအကြောင်းတရားတွေလုံနေတယ်အဲ့ဒီအကြောင်းတရားကြောင့်နောင်နောင်ပေးမဲ့ကံကြတော့အသည့်အဲဆိုတော့ဗျာအတိတ်ကပေးခဲ့တဲ့ကံကြောင့်ပေါ်လာတဲ့ခန္ဓာ expand ဖြစ်ရမှာဒါမှဒီ product တစ်ခုကိုနောက်ထပ် renew အသစ်ပြန်လုပ်ပါဦးဆိုတော့ဘုရားဝါဒတော့ reborn လို့သူကသုံးပါပေါ့ reincarnation မဟုတ်ဘူးเนาะ reincarnation နဲ့ reborn နဲ့မတူဘူးဆိုတော့ reborn ဒါအကြောင်းတရားရှိတော့အကျိုးအနေနဲ့ပြန်မွေးတာပြန်မွေးတယ်ဆိုတာမသေးပဲနဲ့မွေးလို့မရဘူးလေဗျာသေမှမွေးမှာပေါ့ဒါကြောင့်သေသွားတဲ့လူတိုင်းတွေဝန်ထဲဆက်တစ်ခုမှမရှိဘူးဘာဖြစ်လို့သူအသက်ယူသွားတာကိုအဟောင်းနဲ့ကြံခဲ့တာအဲ့ဒါအဟောင်းနဲ့ကြံခဲ့တဲ့လူကအသက်ယူသွားတဲ့ပုဂ္ဂိုလ်ဝန်ထဲပြီးတော့မူပြနေစဉ်းစားကြည့်တယ်တချို့ပြောမှာပေါ့အရှင်မြတ်တို့အရှင်မြတ်တို့တကယ်ဆွေမျိုးချင်းမသေးသေးလို့ပါအမေသေးပြီလေတည်တဲ့ပုံစံမျိုးမရှိဘူးရှင်မရဘုန်းကြီးမတို့အသက်မာတာပါမဟုတ်ဘူးနားလဲအောင်ကြိုးစားထားလက်ခံသွားတာအသက်မာတာမဟုတ်ဘူးဘယ်လာစမ်းချီရောဦးဇုံတို့တည်တဲ့နှုတ်တာပါပဲဘယ်ဘုန်းကြီးအသက်ပုံတော်နှုတ်သေးတယ်သူတို့လူတွေလိုနေတိုင်းနေတိုင်းဆဲခန်းစုခန်းကြားထဲမှာနေပြီးတော့အသက်မာလာတာမဟုတ်ဘူးဦးဇုံတို့ကအခုဆိုရင်ကိုဟတာအော်အော်မှာကိုရင်လေးတွေကိုကိုအော်မဲ့လို့မရှိဘူးလေအဲ့ဒါတချို့ထင်တာပေါ့နော်ဘုန်းကြီးမို့လို့ဘုန်းကြီးမို့လို့မဟုတ်ဘူးလက်ခံနိုင်တဲ့အခြေအနေတခုကိုသိထားတယ်အခုကြည့်လေသူပြောတာသိတယ်ဆိုပါလေကိုဟတဲ့တော့ရွှေ့သွားတာအဲ့ဆိုကိုမအမေရှိမယ်အမေသေးသွားမယ်ဝန်နေစမ်းလို့ကိုဥရကတော့မှဒါကြောင်ပြောတာဝန်နေစမ်းလို့ဥရကတော့မှအမေဆိုတဲ့လူရဲ့ရှင်းရှင်းလေးရဲ့ငါမခေါ်နဲ့သူလာတယ်ငါမနဲ့နဲ့သူပြန်တယ်ငါဝင်နေပါထူးဟုတ်တော့ဟုတ်တယ်ဟုတ်တော့ဟုတ်သားဗျာခေါ်လို့လာတာမဟုတ်ဘူးနှင်းလို့ပြန်တာမဟုတ်ဘူးလာခြင်းလာသွားခြင်းသွားတဲ့ပုံကိုတယောက်တည်းဘာမှဝင်နေစရာတော့မပါတော့ဒါလည်းဟုတ်တော့ဟုတ်တာပဲကိုအိမ်မှာအိမ်ငါပဲပြောပြောကိုတငယ်ချင်းပဲဆိုဆိုကိုဘာမှမပြောဘူးလာတယ်ဘာမှပြောထွက်သွားတယ်တစ်ခါမို့နှစ်ခါမို့ဆိုရင်တတမင်းသဘောနဲ့မင်းဒီလိုမျိုးဖြစ်နေတဲ့သဘောတရားတွေကိုကိုကနေပြီးတော့ဘာများလက်ခံစားတာလဲဒါမဲ့မရဏရဲ့သဘာဝအရနော်သူပဲသေမှကြောက်တာမဟုတ်ဘူးသူကသေမှကိုကြောက်တာကိုကကြတော့ချစ်စရာကောင်းတဲ့လူတယောက်ပျောက်ဆုံးသွားမှကိုကြောက်တာဒါသေခြင်းတရားရဲ့ဒုက္ခပဲပြီးတော့ဆံရသရဝသင်္ခါရတို့ ਨੇ ကင်းကွာခြင်းကိစ္စအဲသူ့လောက်ကပါတယ်သေတယ်ဆိုတရားမဟုတ်ဘူးပွက်ခွာသွားတာဒါကြောင့်နာနာဘာဝဝိနာဘာဝအညတဘာဝဆိုတော့သုံးခုရှိရမလားရှင်ွယ်ကွဲတာသေွယ်ကွဲတာဘဝချတာနေတိုင်းနေတိုင်းဒီဥစဉ်တို့ရှင်ွယ်ကွဲနေရတာဗျအခုကိုယ်ရင်နေတဲ့ဥစဉ်နဲ့ဒီကြောင်းနဲ့နေတာပဲဒါပေမဲ့ဒီကြောင်းနဲ့နေတယ်ဆိုပေမဲ့မှော်ဘူးတော့ကတ်နေတာမှမဟုတ်တာရှင်ွယ်ကွဲနေရတာပဲဒီသေတော့သေွယ်ကွဲတာပေါ့ဘဝချသွားရင်ဒါညတဘာဝခေါ်တယ်အခုကျတော့တည်တယ်ဆိုတာဘဝချသွားတာဘာမှမဆိုင်တော့ဘူးဒါပေမဲ့အန်တို့တွင်တော့ပြောထားဖို့ပေါ့နော်မရဏရဲ့ထုံးစံကတော့ဝေသွားတယ်ကိုယ်နဲ့ဘာမှမဆိုင်ဘူးပြီးတော့ဖြစ်ဆက်ကတိမှာပွေကွင်းခြင်းလျင်ညာရှိထင်လာတယ်ဉာဏ်နဲ့သာကြည်လိုက်ဖြစ်နေစေဘဝချုပ်ပြီးတော့ဖြောက်သွားတာဒါဉာဏ်ကြီးတာပေါ့နော်အဲမရှိတဲ့အရာကိုတန်တာပြီးညှို့နေတာယူပဲမထကုန်ဒီ
တန်ဖို့မှာပေါ့နော်ဘလောက်ကြံနေလဲကြည့်ကြည့်ဘလောက်ကြံမလဲတဲ့ရှင်းရှင်းတော့ကြံမှာဦးဇင်းတို့ကတန်ဖိုးကညံမရတာဘူးဗျမထက် only တဲ့သူသားအသက်ရှင်တော့ကတော့သားရဲ့ကောင်းရုံကောင်းရုံကောင်းရုံနဲ့ပတ်သက်ပြီးမစဉ်းစားခဲ့ဘူးသူတို့ချမ်းသာဖို့အတွက်ပဲစဉ်းစားတယ်တာတင်ပဲလားဆိုတော့သားသမီးကိုကုသိုလ်လို့မတိုက်တွန်းဘူးကျူရာဒဏ္ဍပေးတာကဏ္ဍလုံးဝမလုပ်ရဘူးအင်းစနနံခရံဒိတ်တဝမျက်စင်းလိုပဲခတ်တာများရင်ကုံသွားတယ်သုံးတာများရင်ကုံသွားတယ်အဲ့မသုံးနဲ့သူသားတော်မသူကစီနေတယ်။အော်သူသားအသေးရောမတင်ခင်နေ့မှာဖျားပူပြီးတော့ဖျားအောင်ပြုတ်ပြီးသေးသွားလို့သူကနတ်သားဖြစ်တာချက်ချင်းသာချွတ်တာဒီပြီးမှသွားသွားငိုနေရတယ်။ตายေตายေตายေဖြစ်ဆက်ကတိမှာကိုယ်ကွင်းသွားပြီးဆိုင်ရတော်တော်တော်တွေနဲ့ဝေးကွာသွားပြီဘာမှမဆိုင်တော့ဘူးဒါမှမဆိုင်ပေမဲ့ဆိုင်တယ်လို့ပဲသွားသွားတန်းတနေတာတည်ပြီးမှလीဘာပဲပြရပြရပြပါမယ်အသက်ပြန်ရှင်းပါတော့ဘယ်ရတော့မလဲအဲ့ဒါနဲ့သူကနေပြီးတော့သူ့ဖေကိုဖမ်းမှန်ပေါ်တယ်တကယ်တော့သူ့ဖေဆိုအရင်ဘွားပေါ့နော်ခုကသူနတ်သားဖြစ်တာဟုတ်လူရောက်ဖမ်းဆင်းပြီးတော့သူတက်ငိုတာတအီနဲ့ငိုတာဘသူများပါလေနောက်လှည့်ကြည့်လိုက်တဲ့ကောင်သူသားနဲ့တပုံစံတည်းပဲတူအောင်ဖန်ဆင်းတာဘူးသူပဲသိမယ်ဩဘာဖြစ်ဖြစ်အစာထိုးလေးရတယ်ဆိုပျော်သွားတာပေါ့လေအေးသားအစာထိုးရတယ်ဆိုတော့လေဘာဖြစ်ဖြစ်သူ့ရဲ့လူအကျင်ကဖြစ်မယ်ပေါ့အဲသွားမိတယ်ဘာကြောင့်ငိုတာလဲလဲလေဘိန်းမရှိလို့ငိုတာလဲဘိန်းမရှိလို့ငိုတာအာလဲဘိန်းမရှိတာများဘာများငိုစရာရှိတာတော့ပြောရွှေဘိန်းလုတ်ပြရမှာလားငွေဘိန်းလုတ်ပြရမှာလားကျွန်တော်ရွှေဘိန်းလည်းမလုတ်ခြင်းဘူးငွေဘိန်းလည်းမလုတ်ခြင်းဘူးဘာဘိန်းလုတ်ခြင်းလဲအိုးနေနေမဖြစ်နိုင်တာယူနေကိုဘိန်းလုတ်ခြင်းတာလကိုဘိန်းလုတ်ခြင်းတာမင်းယူနေလားနေနဲ့လကိုလှည့်ဘိန်းလုတ်လို့ရတယ်မင်းဘာသူပြောတော့မဖြစ်နိုင်တာကြီးကျွန်တော်ကယူတာလားခင်ဗျားယူတာလားပြန်ပက်ပြီလေနေနဲ့လားဆိုတာမြင်နေရသေးတာမြင်နေရတဲ့အရာတောင်မှရဖို့မဖြစ်နိုင်ဘူးဆိုရင်သေဆုံးသွားတဲ့ပုံကိုယ်ဆိုတာမြင်ရလို့လားသူပြန်ပက်တာလေခင်ဗျားနေတဲ့ငုံနေရတယ်ခင်ဗျားသေသွားပြီအမကြီးပါတယ်မလားဖြစ်ဆက်ကတိမှကိုယ်ကွင်းချင်းပြီးတော့ဆံရတော်ဝါသင်္ခါရောင်းနဲ့ကင်းကွာခြင်းမရှိတော့ဘူး vanish ပျောက်သွားမှလည်းကုန်သိဘူးအဲ့ဒါကိုလေတန်တားရတော့ငုံငုံနေရတာဘုသူကယူတာလေမြင်ရတာရဖို့နိစ္စတည်တယ်မမြင်ရတာရဖို့လည်းမဖြစ်နိုင်တယ်လို့တွေးဖို့လည်းမဖြစ်နိုင်ဘူးဘုသူယူတာတော့အဲ့မှာဘုရားတဘောအော်ဟုတ်သားပဲအဝိဇ္ဇာပဲ။အဝိဇ္ဇာပဲ။ဆရာအဝိဇ္ဇာကပြောတာပေါ့။တကယ်တော့ဒုက္ခပါပဲ။နော်။သိသွားတဲ့ပုဂ္ဂိုလ်သိခါနေမှာဒုက္ခရောက်တယ်လို့ပဲ။ကြံ့ခဲ့တဲ့ပုဂ္ဂိုလ်သိသွားပြီးတဲ့အခါမှာဆုံးရှုံးမှကြောက်လို့ဒုက္ခရောက်တာပဲ။ဒါကြောင့်မို့အမေသေးအဖေသေးသားသေးသမီးသေးတွေဝန်နေကြတာဥစ္စာတို့ထဲမှာလည်းဘယ်သူသေးမလဲမသိဘူး။အခုကကိုယ့်ရဲ့ပန်းဝန်းကျင်မှာမတည်သေးလို့ကိုယ်လည်းမဖြုံသေးဘူးတရားကြောင့်တည်တဲ့ချိန်နဲ့ကြုံရင်ကိုယ်တည်ထားတဲ့တရားတကောကိုယ့်အတွက်ဘယ်လောက်ထိထောက်ပံ့ပေးတယ်လဲပြီးတော့အဲ့ဒီတရားကိုထောက်ပံ့ဖြစ်အောင်ဘယ်လောက်ထိကျင့်ထားတယ်လဲဆိုတာပေါ်လာလိမ့်မယ်တည်မှာတရားရောက်တော့တည်မှာပဲဘယ်လိုတည်မယ်ဆိုစမ်းမတည်ဘူးတရားရောက်ဆုံးရှုံးနေမှာပဲကိုယ့်ရဲ့ချစ်တဲ့ပန်းဝန်းကျင်တွေကအမေလားအဖေလားသားလားသမီးလားဘာလားညာလားကိုယ်လည်းမသိဘူးပေါ့နော်အဲ့ဒီအချိန်ကျမှမမြင်ရတာကိုတန်းတားပြီးမျှော်နေရပါကွာအကိုစီကမဆုံးရှုံးခင်ပြောတဲ့စကားကိုစီကဆုံးရှုံးရင်အဲ့လိုပြောနိုင်ပါဦးမလားသိချင်းတရားကိုဒုက္ခပေးတာကိုပြောပြတာကြည့်အောင်စာမျက်နှာ၄ရက်မရဏဟာဒုက္ခမြင်ခြင်းကြောင့်မရဏဟာတဲ့သူကိုယ်တိုင်ကဒုက္ခမဟုတ်ပါဘူးတဲ့ဒါပေမဲ့လည်းအဲ့ဒီမရဏဟာဒုက္ခရဲ့တရားအကြောင်းဝတ္ထုဖြစ်နေတဲ့သူ့ဒုက္ခလို့ခေါ်တာပါတဲ့
မှန်တယ်တဲ့ဒီသိချင်းတရားလေဒုတော့တော့ဒုက္ခပြတာတရားတွေဟာတဲ့အသေးခံဒီအချိန်မှာအနာယောဂဝေဒနာအပြင်းထန်နှိစ္စခံတဲ့အတွက်သီးမခံနိုင်တော့ကိုယ်ဆင်းရဲဖြစ်ရတယ်ဒါကပုထုဇဉ်မှာမဟုတ်ဘူးအရိယာတွေဒီတိုင်းပဲဒါခန္ဓာဒုက္ခဆိုပါစို့အနာတွေပဲသူတော်တော်လေးဖြစ်နေလို့ဖះရောက်သွားရှောက်ခိုင်းတယ်ဒါပေမဲ့ဖះရောက်တော့မကြွားခိုင်းဘူးဖះသိအာနာတယ်ဒါပေမဲ့ရှင်သာရိပုတ္တရာတော့ကြွားနောက်ဆုံးဖူးခဲ့ခြင်းသေးတယ်အဲ့ဒါရှင်သာရိပုတ္တရာရှာနာနေတဲ့ရောက်လာတဲ့ခါမှာမေးတယ်တကားကြီးဝေဒနာတွေရောရဲ့လားတဲ့ဒီရောမှာဖြစ်နေတဲ့ဝေဒနာဟာတဲ့သေမပြောက်မှာတဲ့ဆိုလိုတာဝေဒနာတိုးနေတယ်လို့ပြောတာအမကြီးတွေ့ရမလားဒီမခံနိုင်လောက်အောင်ကိုဆင်းရဲဖြစ်ရခြင်းမနေ့ကဦးဇင်းတို့ပြောခဲ့တယ်တရားမတင်နိုင်တော့တရားမတင်ခဲ့လို့ဒီဝေဒနာမျိုးခံစားရပြီဆိုရင်အပယ်ကျတော့မှာလားမေးစရာတော်တော်လေးတော့ကြောက်စရာကောင်းတယ်အတွေးခေါ်တွေဦးဇင်းတို့ထက်မှာရှိနေကြပြီတရားကျင့်နေတဲ့ပုဂ္ဂိုလ်တွေတောင်မှတရားမရရင်ပဲသိရင်အပယ်ကျတော့မယ့်ပုံစံအဲ့လိုပြောတာဦးဇင်းရှင်းတော့ရှင်းပြီးခဲ့တာပဲဒါပေမဲ့ဦးဇင်းကရှင်းပြီးတာလေသူရဲ့ဆရာမဟုတ်ဘူးသူရဲ့ဆရာပြောထားတဲ့စကားသူရဲ့နားထဲမှာကြားနေတယ်တေခါလေးကြမကြည့်သေးမခန္ဓာတော့ကိုဆင်းရဲဖြစ်ရခြင်းကိုဆင်းရဲဖြစ်ပြီဆိုမှတော့ဒါတိတော့သေးမခန္ဓာတဲ့ပုံအပယ်ကျမှာပေါ့မတူတဲ့ချက်ဦးဇင်းတို့ကနားလည်ထားရတယ်ဆောင်ဝေဖြီကနီစာကျက်မဲ့ចောင်းသားတရားကိုសាមីបួនနဲ့ប៉ាត់တယ်ពីមិនចောက်អោ encourage លោកတဲ့ខាងមកចောင်းနဲ့ឆោអរပျော်နဲ့លោអរមិនទូဘူးអធិកក៏ចောင်းអោឆោអរណាပဲចាញ់បាភិមចាញ់បាភិមဆိုហើយပြောតាမျိုးប៉ុเนาะតៅសិនលោកភេកក៏លោតាដាភិមស៊ីបွားជីបွားនេះ ਨੇ ប៉ាត់တယ်ពីရှင်តានတဲ့ពုတ်ကိုចောင်းទោះឆោលោមានអីចាပျော်អោថាពីហាលុរីយ៉ាပြောសៀဖြစ်လာពីពូကိုယ်စလို့ presenter တွေကလေတော်တော်ကိုရေးကြည့်တယ် pretend presentation ကလေတော်တော်လေးကိုစနစ်ချဖို့လိုအပ်တယ်နိုင်ငံနဲ့လူမျိုးတိုးတက်ဖို့ဆိုရင်ကောအားလုံးတရားထိုင်နေမယ်ဆိုရင်ဘယ်သူကကျိုးမှာလဲဖြစ်လာမှာဟုတ်ပြီတနင်္ဂနွေတရားထိုင်မယ်လေဘယ်သူကျိုးမှာတော့တိုးတက်ကြည့်ပွားလုံးဆက်မလို့တော့ဘူးလားတိုးတက်ကြည့်ပွားလုံးပြီဆိုရင်လူကလောဘဖြစ်ဒေါသဖြစ်မောဟဖြစ်လောဘဖြစ်ဒေါသဖြစ်မောဟဖြစ်တာနဲ့ပဲကြတော့မယ်ဆိုမဟုတ်သေးဘူးလေအမှုဖြစ်လာတာဗုဒ္ဓတရားကိုဗုဒ္ဓတရားနဲ့နားလည်ပြရတယ်ဦးဇင်းတို့ကလူတရားကိုပေါ့နော်တရားရရှိခြင်းလို့ပြောတဲ့စကားတစ်ခုอ่ะဒီနေရာမှာပြောတဲ့စကားတစ်ခုอ่ะနေရာထဲမှာလွှမ်းမိုးထားတာမျိုးတော့မဖြစ်เสียဘူးအခုမဟုတ်ဘူးနေရာထဲမှာလွှမ်းမိုးနေသွားလဲဒီစိတ်စားလဲဒီစိတ်နောက်ဆုံးရှိမှာ तू ကိုယ်သူဖြစ်မနေဘူးလားကိုယ်သူဖြစ်လားမဖြစ်လားဦးဇင်းတို့ပြောတတ်ဘူးလေចောင်းနေကိုယ်သူမဖြစ်ဘူးသံဝေကရမှာကိုယ်သူဖြစ်တာအော်ဘွားဆိုတာအဆုံးတန်းပါပဲ။ဒါကြောင့်ငါတို့ကုသိုလ်ကိုအောင်ဆိုင်ပြီးနေမှာ။အခုကုသိုလ်အောင်ဆိုင်ပြီးနေမှာဆိုတာမျိုးသူ့မှာမရှိဘူး။သူကကြောက်နေတာ။သိမှမကြောက်နေတာ။ဘာပြောလို့လဲ။သိပြီအပဲကြမှကြောက်။သိပြီအပဲမကြမှကြောက်။အဲ့ဒါကဒေါသတဲ့မျိုး။မနေ့ကဦးဇင်းတို့ဟုတ်ကဲ့တဲ့တရားထဲမှာဝက်ကလေးကြောင့်ပြောတာ။ဝက်ကလေးကဘာဖြစ်လို့ကဘာတသိန်းတီတီအပဲမကြတာလဲဆိုတာနဲ့ပတ်သက်သူကဥဒဏ်ကျူတာကိုဗျာ။ဖះရဲ့ဂုံကိုနှုံသားတဲ့ထက်ခဲ့တဲ့အတွက်သူကအပယ်မကြပါဘူးစိတ်ထဲကိုထဲထားတာနာတာတော့ဗျာကိုရောတော့နာမှာပေါ့ဒါဆိုရင်ဦးဇင်းတို့ကောင်းတဲ့ချိန်တုန်းကလောက်ခဲ့တဲ့ကုသိုလ်တွေဟာအဲ့ဒီနာကျင်နေတဲ့ဝေဒနာကြောင့်ကုသိုလ်ပျောက်သွားရောလားလို့တော့မယ်ဘူးအပယ်ချတာလေဒူစရိုက်ကအဓိကချတာဒူစရိုက်မလောက်ခဲ့ပါနဲ့ပြောလိုက်ပြီးဆိုရင်ပျောက်ပျောက်သွား
လူမသေးခင်အင်တာနက်သေးနေမရဏဒုက္ခမှန်ပေမဲ့လို့သိခြင်းကိယံဖြစ်တဲ့နိဗ္ဗာန်မရောက်ခင်မှာပေါ့နော်သိခြင်းတရားဆိုတော့လက်ခံနိုင်ရမယ်ပြီးတော့နောက်ဘဝဆိုတာရခဲ့မယ်ဆိုရင်မကောင်းတဲ့ဘဝမရောက်အောင်နေတတ်ဖို့ဒီဘဝမှာတည်းမဲ့တမက်တဖို့ရတာပြောစရာမလိုပေါ့မရခင်ရောဘယ်လိုလုပ်မလဲရှင်မြတ်တို့တရားတရားတော်တော်ရောတာပဲရောတာမဟုတ်ဘူးအဲ့လောက်ကိုမရှိတာဟုတ်တယ်လေအဲ့ဆိုတိုင်သမီးဇနီးစသည်ဖြင့်အများကြီးရှိတာကိုဗျာနော်အများနဲ့ပြောတယ်တာဝတိမှာနေတဲ့လူတွေစီးပွားကြီးပွားရေးလုပ်နေတရားရကြတာလို့ဘာထက်ထဖို့လို့လဲအဲ့မဲ့လေမထကုန်လေသေခါနီယောဂမဖြစ်ပဲရှိမတော့ညာကျုပ်ကတော့ယောဂဖြစ်နေတာပေါ့ယောဂတိုးလာတာပဲလေသေမာကိုယောဂတိုးလာမှာပဲဒါပေမဲ့နန်းแท้ကိုကုသိုလ်ကံတွေထည့်ပြရတာအောက်မှာပြထားတဲ့သူမကောင်းမှုအကုသိုလ်ကံရှိတဲ့သရဝတွေကသေခါနီအချိန်မှာသူပြုလုပ်ထားတဲ့ကံအဲ့ဒီကံကိုပြုတဲ့အချိန်တုန်းကပါတဲ့အာယုန်နမိတ်ပြီးတော့ဖြစ်ရမယ့်အပေပုံအပေပုံဆိုတဲ့ဂတိနမိတ်တွေထင်တာမို့လို့စိတ်ဆင်းရဲရတယ်ဒါတွေကလေအာရထင်တာမဟုတ်ဘူးဒုစရကျွန်တော်တို့ထင်တာကိုယ်ကိုပြန်မေးဒုစရကျွန်တော်ထားလားအဲ့ဒါတီလာနုတ္တိရဲ့အရေးကြီးတယ်တီလာနုတ္တိရဲ့အရေးကြီးတယ်တီလာအမြဲတမ်းပြတ်စင်ခြင်းတန် purity of the mind ပဲစိတ်ကိုတန်ရှင်းစင်ကြံလောက်တာနိဗ္ဗာန်မရနိုင်သေးဘူးဆိုတော့မှန်တယ်လေရှင်မဲတော်ကနိဗ္ဗာန်ရောက်တိုက်တွန်းရမယ့်ကိစ္စတိုက်တွန်းချင်တာပေါ့ဒါပေမဲ့တေချာရသူတို့လေကိုယ်သာသူတို့ကလေလံမဲ့လွင်လူမှာသူတို့ရဲ့လေလံမဲ့ကိုမလူနိုင်သေးဘူးတာမှန်တိုင်းပြောတာသူတို့ရှင်သန်ဖို့လိုသေးတယ်ရှင်မတော်မဟုတ်သေးဘူးတကယ်ကျူးဆောင်တို့ဘဝလေတို့တက်ပြီးတော့လေညံနေဖွံ့ဖြိုးအောင်ရင်လောအောင်ပါတို့တက်ဖွံ့ဖြိုးမှုမရှိဘဲနဲ့ကြောက်ကြောက်ကြောက်ရတဲ့စိတ်တွေဘဝထဲမှာရှိနေလွတ်လပ်မှုဆိုမရှိဘူးလွတ်မြောက်ဘဝဝေလွတ်လပ်မှလွတ်မြောက်တာဗျလူတွေကလေလွတ်လပ်မှုမရှိနဲ့လွတ်မြောက်မှုသွားမျှော်လင့်နေတာသိစိတ်မပြေဘူးဗျဘုရားတရားနဲ့သိမကြိုက်ဘူးဘုရားတရားမှာဗုဒ္ဓကလေသစ္စာတရားကိုမဟုတ်မဟောတယ်ဒါနကတာသီလကတာသေကကတာမေကကတာအစင်အစင်ဟောသွားတယ်။အဲ့ဒီမှာနုတဲ့ပုံကိုယ်တွေအောက်မှာကြံခဲ့တယ်။အောက်မှာကြံပေမဲ့အောက်တက်မကြဘူး။ဒါနနဲ့ကြံခဲ့တဲ့ပုံကိုယ်ရှိတယ်သီလနဲ့ကြံခဲ့တဲ့ပုံကိုယ်ရှိတယ်။တချို့စင်ပြောင်းတောင်းလျှောက်နေတယ်။ตาလည်းမစွန်နိုင်ဘူးသမီးလည်းမစွန်နိုင်ဘူးตาလည်းချစ်တယ်သမီးလည်းချစ်တယ်။လူကြတဲ့မှာဆိုကြောကြောဝါးလည်းနေချင်းနေတယ်။သင်အပင်မကြချင်ဘူး။အဲ့ဒီဇကမြတ်ကိုလာပြောရင်လေကို့ဘာပြန်ပြောမလဲမသိဘူး။တကားရမဟုတ်သေးပါဘူး။တိုင်မျိုးလိုလိုတော့ရမလားတိုင်မျိုးကိုပြောမှာဖြစ်မပြောဘူးပိစုံကံကြည်ပွားကြောင်တန္တရာကြည်ပွားကြောင်နှစ်ခုစလုံးဟောပြီးတယ်လူဆိုတာလေတဏှာထူတာတဏှာပါတာအဝိဇ္ဇာထူတာအဝိဇ္ဇာပါတာတယောက်နဲ့တယောက်မတူပါဘူးတဏှာပါတဲ့ပုဂ္ဂိုလ်အဝိဇ္ဇာပါတဲ့ပုဂ္ဂိုလ်တွေကသစ္စာစကားသိနေဝင်ချိုးတယ်တဏှာထူအဝိဇ္ဇာထူတဲ့ပုဂ္ဂိုလ်ကသစ္စာစကားနားခါတယ်အဲ့ဒီဘဝနဲ့ပတ်သက်ပြောရင်ဖိတ်ကြိုက်တာဥစ္စာအကြိုက်ကိုပြောတာမဟုတ်ဘူးဒါပေမဲ့မကြောက်အောင်တော့ပြောဖို့လိုတယ်ဥစ္စာကအကြိုက်မပြောဘူးဆိုတော့ပြောနေကြောက်တာမျိုးလေအစင်ကမပြေဘူးမကြောက်နဲ့ရှင်းပြောတာဥစ္စာကြောင်းပဲမကြောက်နဲ့အဓိကပဲမကြောက်ဘူးမလားလူတွေကလည်းတိတ်လိမ်တာသူတို့ကသူတို့နိဗ္ဗာန်ရောက်ဖို့နိဗ္ဗာန်ရောက်ဖို့နိဗ္ဗာန်ရောက်ဖို့မသေးချာသေးဘူးအပယ်ကြဖို့သေချာနေသေချာတာညင်ပိတ်ရပါအဲ့ကြနီလန်းသူပေးတာရှိကြည့်မယ်ကောင်းမှုကုသိုလ်ကံရှိတဲ့သရဝတွေကြတော့တဲ့ချစ်တဲ့ပုဂ္ဂိုလ်နှစ်သက်တွေ့တာတဲ့ပစ္စည်းတွေနဲ့ခွဲခွာတော့မှာကိုစဉ်းစားမိတယ်လို့စိတ်ဆင်းရဲဖြစ်တယ်။ဒါကြောင့်မို့အစာကလေးကရှင်သန်တဲ့အချိန်ကလေးကနေထိုင်တဲ့ကာလမှာသိပ်မဆွဲပါနဲ့စိတ်ဆင်းမှုမပေးနိုင်သိပ်မဆွဲနေလို့မရဘူးလားရတာပေါ့သမောယုတ်တက်သမောယုတ်ဆက်ပါကိုယ်ဆွဲလေလေကိုဒုက္ခရောက်လေလေကိုဒုက္ခကိုမရှာနဲ့ထိတ်ဆုံးမှာဥစဉ်တို့ကာယကဒုက္ခတခုဥစဉ်ပြောခဲ့ပြီနောက်မှပြောနေတာစိတ္တိကဒုက္ခစိတ်တွေဒုက္ခရောက်တာပြောတာကိုဒုက္ခရောက်တာရောက်ပါစေတော့မတနိုင်ဘူးဒါသေမှာမို့လို့ဒါပေမဲ့စိတ်ဒုက္ခရောက်တာသူပြောနေပြီတေဒုစရိုက်လောက်ခဲ့တဲ့အတွက်နှစ်ကောင်းတာလုပ်ပေမဲ့ဒီလူတွေကိုဆုံးမမှာ
ဖြစ်တဲ့အတွက်ဒုက္ခရောက်တယ်အဲ့ဒီဒုက္ခဥစ္စာကိုကြော်လို့ရတယ်ဘယ်လိုကြော်မလဲတိရှင်သန်တဲ့ကာလမှာဒုစရိုက်မလုပ်ပါနဲ့ရှင်းတယ်နော်ဒုစရိုက်မလုပ်ပါနဲ့နှင်းအရာရာကိုတံပိုးထိုင်ထားပါမစွန့်လန့်ပါနဲ့မရှိရင်မဖြစ်ဘူးဆိုတာကောင်းတယ်မှာထက်ကိုမထက်ပါနဲ့မရှိလဲဖြစ်တယ်လေ့ကျင့်တာဒါလုံလောက်လားဆိုတာပြောတယ်လားမလုံလောက်သေးဘူးနောက်ထပ်တရားတစ်ခုလေးကိုထည့်ပေးထားရတယ်ကိလေသာလောကြောင့်၅ပါးမှာနောက်ဆုံးဖြစ်တဲ့ကမ္မဋ္ဌာန်း40ထဲကကိုယ်နဲ့တင့်တော်တဲ့ကမ္မဋ္ဌာန်းတစ်ခုခုကိုလေ့ကျင့်ထားရတယ်အဲ့ဒါစိတ်ရဲ့လေ့ကျင့်ခန်းပဲကိုလေ့ကျင့်ခန်းအကောင်းရင်ကိုမလေး six pack တို့ဘာတို့ညာတို့ထွက်တယ်လို့ပဲစိတ်လေလေ့ကျင့်ခန်းလုပ်ထားရတယ်အရန်ကုန်းတော်ဦးဇင်အကြံပေးလေရှိတယ်လေဘာဖြစ်လို့လဲဘကလိမတီကအမခန္ဓာတာဟုတ်ဗျဒါပဲလားဆိုတော့မဟုတ်သေးဘုရားကိုယ်တိုင်အမခန္ဓာရှိတယ်ယေကေစီဗုဒ္ဓံတရဏံကတတိနာတေကမေတံနေပါယပုမေဖျားတရားအတန်အနာသုံးပါးတဲ့ကတပါးပါးကိုစွဲနေအောင်လုပ်တာအပယ်ကြတယ်ဆိုထုံစံမရှိဘူးအဲ့မှာမဲရဖို့ရတာပြောထားလို့လားအခုဦးဇင်တို့တွေ့နေရတယ်ခုနလေးတည်းမှာ post ကိုဖတ်ပြီးတော့သူကသုံးသပ်ထားတာတရားရမှပဲဘဝပြည့်စုံတော့မယ်ပုံစံပြီးတော့စီးပွားရေးလုပ်ရင်ပဲအပယ်ကြမယ်ပုံစံမျိုးပြောလို့ဒါဆိုရင်တရားကျင့်တဲ့ပုဂ္ဂိုလ်တွေကိုထောက်ပံ့ပေးထားတဲ့ပုဂ္ဂိုလ်တွေကအပယ်ချပြရမှာလားသူပြန်ပြီးတယ်လေအချောင်ထိုင်စားပြီးတော့နေတဲ့ပုဂ္ဂိုလ်ကမြင့်မြတ်မယ်ထပ်ပန်းပြီးတဲ့ပုဂ္ဂိုလ်ကယုံကြည်မယ်ဆိုမဟုတ်သေးဘူးဒါလည်းဟုတ်တာပဲသူ feeling ပဲလေအခုပြောပုံကမဟုတ်သေးဘူးကိုကသူများပြတာစာယူတာတို့ကမြင့်မြတ်တယ်ပြောနေဒါတော့အဲ့တော့လူလည်းကြတာပေါ့နော်အဲ့လိုမဟုတ်ဘူးတရားကိုဆောင်းထားရင်တရားကိုပြန်ဆောင်းတာပဲမတရားဆောင်းထားရင်မတရားကိုဆောင်းမှာပေါ့မတူတဲ့ချက်ကိုဥစဉ်တော့နားလည်ထားရတယ်။သိချင်းတရားတော့အလုံးတူတူပဲ။ရန်တာလည်းသိမှာပဲ။ပြမပြင်းမဲ့ပုံကိုလည်းသိမှာပဲ။နတ်ပြင်းမဲ့ပုံကိုလည်းသိမှာပဲ။လူပြင်းမဲ့ပုံကိုလည်းသိမှာ။ပယ်ကြမဲ့ပုံကိုလည်းသိမှာပဲ။သိမှာတော့တားလို့ဒီနေ့မရဏအကြောင်းပြောနေလားမသိဘူးဒီနေ့မရဏပြောင်းပြောမှာမဟုတ်ဘူးသူတို့စိတ်ရှိလဲရှိနေစောင့်ကိုယ်လဲဆင်းရဲစိတ်လဲဆင်းရဲမှုကိုပေးတတ်လို့တဲ့သိချင်းတရားဟာဒုက္ခဟုတ်ပြီစိတ်ဆင်းမှုမပေးလဲပဲကိုယ်ဆင်းမှုပေးတဲ့အတွက်သူကဒုက္ခတော့ဒုက္ခပဲဒါပေမဲ့နှစ်ခုရှိနှစ်ခုစလုံးမယူနဲ့လို့တခုတော့ဥစဉ်တော့ညင်းလို့မရဘူးသိကြတယ်ဒီရုပ်ရောညင်းလို့မရဘူးဆုံးပါပဲဘုရားဒီယုတ်ကြီးဆုတ်သွားမှာကိုကြည်ပြီးတော့လူတွေကကြောက်တဲ့စိတ်တွေပေါ်နေတာကျော်ဆုံးရင်ဆုတ်ပါစေခင်မဆိုင်နဲ့အာမင်နန်ဆုတ်တာသူကနှစ်ခုပြောပြထားတယ်ဒုစရိုက်လောက်ခဲ့တဲ့အတွက်နန်ဆုတ်ရောက်တာသိစင်းရယ်ကောင်းတာလောက်ထားတာမှန်တယ်ကောင်းတာမဆွဲပဲနဲ့ကောင်းတာအာမထားပဲနဲ့ခွဲရမယ်ခွဲရမယ်ဆိုတာသွားတွေးမိလို့သိစင်းရတာပြောတာအဲ့ဆိုကိုကနံပါတ်1ဒုစရိုက်မလုပ်တာပေါ့စစ်စစ်မှုတန်းမပေးနိုင်ဘူးပေါ့နော်နံပါတ်2ကောင်းတာလုပ်ထားတာမှန်တယ်ဒါပေမဲ့ဘသူ့ကိုမှဆွဲထားဖို့ဒီနာဒါပေမဲ့ကိုဆင်းရတာတော့ပြောပြသားနော်ညင်လို့မရရှင်သာရိပုတ္တရာလည်းမတတ်နိုင်ဘူးရှင်မောကလာလည်းမတတ်နိုင်ဘူးဖះလည်းမတတ်နိုင်ဘူးဘာဖြစ်လို့ဒီခန္ဓာရဲ့ပြဿနာဒါဆိုစစ်တော့ခုခန္ဓာ2မျိုးเนาะရုပ်ရောနာမသေးမှာเนาะသိတာတော့ရုပ်ကဆုတ်ပြီရှင်သာရိပုတ္တရာကိုနာမတတိရှောက်တယ်လို့ပေါ့မရော့ဘူးဗျာမရော့ဘူးဗျာပြောနေရင်မနာဘူးထင်လို့လားနာတာပေါ့ရုပ်ကနာနေတာပဲလေစိတ်ကတော့မကြည့်ဒုစရမလုပ်ထားဘူးကုသလုပ်ထားတယ်အစွဲလန်းမရှိဘူး free အကြောင်းဘုရားကုန်းတော်ပွားပါဆွဲနေအောင်ပွားပေါ်ဖို့တရားလို့လားဆိုလောက်အနေနဲ့အဲ့ဆိုတယ်မယုံမလုံနဲ့တရားဆိုမယုံပဲနဲ့လုံလို့မရဘူးဘုရားအာမခံရတာမလား
တကယ်ကိုပါဠိဖြစ်တယ်ရေကေစီဗုဒ္ဓံတရဏံကတာတိနာတေကမိတံတေပါယပုံမေဖျားတရားတန်ခိုင်းနာသုံးပါးတဲ့ကတပပကိုဝယ်တဲ့ပုံအပက်ကြဆိုထုံးစံကိုမရှိဘူးတရားစကားသူတို့တရားယုံတယ်ဆိုဖျားစကားဘာဖြစ်လို့မယုံရတာလဲမကြောက်နဲ့တော့ဒါကကြုံလို့တခါပြောတာဒါကြောင့်မို့အခုဥစ္စံတို့မတည်သေးဘူးเนาะအသက်ရှင်နေတာဖြစ်တဲ့တွယ်ဥစ္စာကိုဒါနအနေနဲ့ပြောင်းနိုင်အောင်ကြိုးစားပါခန္ဓာကိုသီလအနေနဲ့ပြောင်းနိုင်အောင်ကြိုးစားပါနံတရားကိုဘာဝနာအနေနဲ့ပြောင်းနိုင်အောင်ကြိုးစားပါဥစ္စာရဲ့အနှစ်ကဒါနပိတာခန္ဓာကြွေးတာမွေးတာပေါ့เนาะဘုံကြီးမှာမဟုတ်ဘူးเนาะဘုံကြီးမှာမဟုတ်ဘူးပေးပါကမ်းပါကြွေးပါမွေးပါလို့ပြောလိုက်ဘုန်းကြီးမတော်တော်မြင်တာကြာရင်ဘုန်းကြီးဘာဖြစ်သွားမှာလဲမဟုတ်ပါဘူးပါနော်ဘယ်သူမှမဆိုပါနော်ခန္ဓာသီလနဲ့ပြောင်းပါဆိုစွန်းတို့ခန္ဓာမှာအဓိကအသုံးပြုတာကနံခန္ဓာအသုံးပြုတာနေတယ်ဝစီနဲ့ကာယအဓိကအသုံးပြုတယ်ဝစီနဲ့ကာယအသုံးပြုတဲ့တွဲသီလကောင်းတဲ့အလေးချင်းလေးပြောင်းသုံးပါလို့ပြောတယ်နောက်ဆုံးနံခန္ဓာစိတ်ပေါ့နော်စိတ်ကိုအသုံးပြုတဲ့အခါမှာဘာဝနာနဲ့သုံးပေါင်းတဲ့3ဆိုတာဘုရားကုန်းတော်တပါးပဲအောင်စိုက်တာလောက်တာရောနေတဲ့တတတရားတို့လာလိမ့်မယ်စိတ်ချရစကဘရမမအောင်အဲလိုမျိုးယုံအောင်ပါဘယ်နဲ့ဗျာတရားကျင်မှာယုံအောင်ဆိုမဟုတ်သေးဘူးလေအဲ့ဒါတရားကျင်တာမဟုတ်ဘူးလားဒါဝက်ကလေးမထင်အမခံထားတာသူကိုယ်တိုင်ကြုံခဲ့ဖို့တဲ့တွေ့ကြုံဖះကဒါမျိုးကိုယုံတဲ့ပုဂ္ဂိုလ်၊ကျင့်တဲ့ပုဂ္ဂိုလ်ကအပေမကြဘူးပြောတယ်။ဒါမဲ့ကြုံမှုတဲ့ပုဂ္ဂိုလ်ကမရှိဘူးလေ။မရှိတော့မပြောရဲဘူး။အခုဘဂလိမတိပြောတယ်။ဘဂလိမတိကနဲ့အောင်နေသေးတယ်။တရဏဂမနီယမတိဆိုရှိတယ်။တိအသိချေအပေမကြဘူးလေ။တိအသိချေဘဂလိမတိကကဘာတသိမ့်ပဲ။တရဏဂမနီယမတိတဲ့မှတ်ထားပါဦး။တဲ့အနေချင်းအပယ်မကြောက်ဘူးနာမည်ကတရဏဂမနီယာတရဏဂုံတီသူတရဏဂုံမြဲသူဂေါတမဘုရားလက်ထက်မှာလူလကူနဲ့ရဟန္တာဖြစ်တာမတူတဲ့ချက်ကိုတော့နည်းနည်းနားလည်ထားဖို့လိုတာပေါ့နော်အသေးတန်တရားကျင့်တဲ့ပုဂ္ဂိုလ်တော့မိမြင်စံတရားရတာပေါ့မသေးမတန်ကျင့်တဲ့ပုဂ္ဂိုလ်တော့အေးစေတရားရတာပေါ့ဒါလေးတော့ကြွားတာပေါ့ဒါကြောင့်ဥစ္စာအပယ်မကြောက်အောင်လုပ်တဲ့နည်းနဲ့နိဗ္ဗာန်ရောက်အောင်လုပ်တဲ့နေ့တော့မတူဘောနော်နိဗ္ဗာန်ရောက်အောင်လုပ်တဲ့နေ့ကိုမလုံနိုင်လို့အပယ်ကြမှာကြောက်တဲ့ဆိုတော့မဟုတ်သေးဘူးလေနိဗ္ဗာန်ရောက်အောင်လုပ်တဲ့နေ့မလုံနိုင်လို့နိဗ္ဗာန်မရမှာပဲပူပါအပယ်ကြမှာမပူနဲ့ပုံစံမကြတာပြောတာသူကနိဗ္ဗာန်ရောက်အောင်လုပ်တဲ့နေ့မလုံနိုင်လို့အပယ်ကြမှာကြောက်နေတာကွာဩကျန်ကျန်ဟမ်ဟမ်ဘုရားတို့ရှင်းပြခဲ့တယ်ဒါမဲ့သူ့ပုံစံကြည့်ရတာလေသိပြီလို့လက်ခံပုံမရဘူးအဲဆိုကိုကလည်းအဲ့လိုထိမဟုတ်ဘူးလေသူတို့ကိုးကွယ်နေတဲ့ပုံကုန်နဲ့စာရင်ပေါ့နော်အဲ့ကြတခါကျရင်ဘွားမာလေး famous ဖြစ်ဖို့လေလို့တော့တော်ပဲဗျလို့လေအဲဆိုနည်းနည်းပြောလိုက်ရင်မင်းများကြုံတာပေါ့ဘုရင်တော်ကဘုရားရဲ့ဂုဏ်နဲ့ပြောတော့ဆိုတော့ပုံကြည့်တော့မယုံသလိုပဲဘုရားအာဏာမိတယ်ဘုရားပြောတဲ့စကားဆိုကြံမပြောရည်ရေဘူးဟုတ်ကိုတရဏဂမနီယမထေဆိုရလဲအပါရမပါတယ်ဝက်ကလိမထေဆိုလဲအပါရမပါတယ်ဓမ္မပရမပါတယ်ရံပြောတဲ့ထင်လို့လားအဲကြောင့်ကိုကနေပြီးတော့လေအပယ်မချခြင်းသေးဘူးမလားအပယ်မချတဲ့နေသည့်တော်ပြီလေနိဗ္ဗာန်မရသေးတာနဲ့အပယ်မချတာတူမတူပဲနဲ့နော်ဒါကြောင့်မို့ကိုရ target ကိုတည်ပါကို target ကဘာမှမတည်ပဲနဲ့ကိုကလေအကိုကလေပဲပြောရမှာပေါ့နော်အကိုကမရဏဒုက္ခလို့ပြီးတယ်ဆိုတဲ့အကြောင်းပြောပြတာမရဏတကယ်ဒုက္ခပါပဲဘာဖြစ်လို့လဲဘလောက်ပဲပြေးဆောင်တဲ့ပုံပေါ်ပြောပြောဘလောက်ပဲအရိယာဖြစ်နေဖြစ်နေမသိခြင်းဘူးနေခြင်းသေးတာပေါ့ဘာဖြစ်လို့တဏှာရှိသေးတာလေဗျာနော်လာမယ်နောက်မှာအရာရောစံတော့မတန်းနိုင်ဘူးလေအခုအကြံပေးတာကတော့သိချင်းတယောက်စံတော့ညှင်းဆန်လို့မရဘူးသိခါနီးမှာကြုံတွေ့မဲ့အရာကိုလည်းပဲညှင်းဆန်လို့မရဘူးအဲ့ဒါကကာယကဒုက္ခပေါ့နော်စိတ္တိကဒုက္ခဆိုတာကအပြည့်ကျွလွန်ထားတဲ့ပုဂ္ဂိုလ်
ကြုံတွေ့ရမယ်အတွေ့အကြုံသူပြောထားတယ်အပြင်မကြည့်လို့ဒါမတွေ့ဘူးဟုတ်ပြီနော်ကိုယ်တို့လှုပ်ထားပြီမယ်ဆွဲလန်းတဲ့ပုံကိုတွေ့ကြုံမယ်အတွေ့အကြုံသူပြောထားတယ်ကိုယ်တို့လှုပ်ပြီမဆွဲလန်းရင်ဒါမကြုံဘူးဒါပေမဲ့ကြုံကိုကြုံမှတစ်ခုပဲရှိရတာလီးမခံနိုင်တော့ကိုယ်ဆင်းရမှာဒါ confirm ဒါတော့တတိထားနော်မတူဘူးခန္ဓာကိုယ်ကတော့အကျိုးတွေဆုတ်တာမလို့ဒါကတော့ကြုံကိုကြုံမှာအောက်မှာသူနှစ်ချက်သူပြောတယ်အဲ့ဒါစိတ်ဆင်းရဲတာပြောတာလူတိုင်းလားဆိုမဟုတ်ဘူးလေဒုစရိုက်မလုပ်ထားရင်လည်းစိတ်ဆင်းရဲစရာမရှိဘူးကုသလုပ်ထားတယ်မစွဲလန်ဘူးဆိုရင်လည်းစိတ်ဆင်းရဲစရာမရှိဘူးစာအုပ်တွေကြပြန်ဖတ်အဲ့ဒါဆိုဒုစရိုက်မလုပ်ထားရင်စိတ်ဆင်းရဲမှာလားကုသလုပ်ပြီးတော့ဘယ်ဟာမှမစွဲဘူးဆိုရင်ရောစိတ်ဆင်းရဲမှာလားမစင်ရဒါမှကိုရောစင်ပါပဲ။ဟောဒါကြောင့်ကိုစင်ရတာလို့စင်တက်မတွက်နဲ့ထွက်ထလာ။စင်မစင်ဘူးရေးကြည့်တယ်။အဲ့ဒါကိုကိုကမသေးသေးဘူးကိုကအခုတည်းနေတွေးယူတော့လေ။အဲ့ချိန်မှာပုံဘယ်လိုလုပ်မှာတော့အဲ့ချိန်မှာပုံမှာလေအခုပေါ်တာမဟုတ်ဘာကြောင့်လဲ။အဲ့လိုပဲပြောမှာလေ။အဲ့ချိန်မှာပုံမှာအခုတည်းနေကကုသိုလ်ကောင်းတာလုပ်တာဒါနလုပ်ပါသီလလုပ်ပါဘာဝနာလုပ်ပါဘာဝနာမှာတိုင်းနိုင်ရင်နေထိုင်ရင်တွေ့ရင်လည်းဝါလို့ရတဲ့ဘာဝနာဗုဒ္ဓံတို့တတိပဲအဲ့ဒါကိုတော့လောက်တာဒီတဲ့ပို့ချင်ရရင်သီလနုတတိသီလလေးဆင်ကျင်ငါဒီနေ့အနယ်လင်းရနေတော့ဒီချိန်ထိပါဏာတိပါဒအာနိနာနာကာမိတုံစာရမုဒ္ဒဝရသူရမီရိယပြန်စစ်ဒီညပြောတာမျိုးစိတ်ရှိနေဟုတ်ပြီနော်အဲ့မှာသူရေးထားတာဒီပေါ့နော်အန်ဒါလိုင်းလောက်ထားပေးပါစိတ်ဆင်းရဲတဲ့ဟာမှာပေါ့နော်အာကူတို့လူစရိုက်လောက်ထားတဲ့ပုံကိုစိတ်ဆင်းရဲတတ်ပါတယ်တခုနော်ဒါလေးအန်ဒါလိုင်းလောက်ထားကုသိုလ်ကောင်းမှုလောက်ထားပြီမဲ့လို့ကုသိုလ်ကောင်းမှုကြောင့်တော့မဟုတ်ဘူးနော်ခြေတော်ပိုးကိုနှင်းသက်တွေ့တာဒီပစ္စည်းဝတ္ထုနဲ့ခွက်ခွာရတော့ခွက်ခွာရတော့မှာကိုစဉ်းစားမိတော့ကြောင်းဒါလေးကိုအန်ဒါလိုင်းလောက်ထားသက်ရှိတမဲ့နှကိုသက်ရှိကိုချစ်လွန်တဲ့အတွက်ခုတ်ခွားမှာကြောက်ရင်တမဲ့ကိုမြန်လို့တွေ့တာလွန်တဲ့အတွက်ထားခါမှာကြောက်ရင်စိတ်ဆင်းရဲတယ်လို့ပြောတာအဲဆိုတော့စွဲတာသက်ရှိစွဲစွဲတမဲ့စွဲစွဲလူဒုက္ခပေးနိုင်တယ်တရားစွဲလို့ဒုက္ခမရောက်ပါဘူးရှင်းတယ်နော်တရားစွဲလို့ဒုက္ခမရောက်ပါဘူးအဲကြောင့်ဒါနလုပ်ပါသီလစောင့်တည်ပါဘာဝနာပွားပါဘာဝနာမှာကြုံရကြုံရပွားလို့ရတာမှန်ပေမဲ့ကြာရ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 ပွားရင်ပိုကောင်းတာပေါ့နော်အားတဲ့ခါမှာပွားနိုင်ပဲဖြစ်ဖြစ်အားပြီဆိုရင်ဗုဒ္ဓံတို့တတိပွားပေးပါတော်တော်အချိန်အားရင်သီလံတို့တတိပွားပါတယောက်တည်းနေရပြီဆိုရင်အာနာပါနာပွားပါအဲ့ဒါတရားစွဲတာပဲနော်ဆယ်တော်ကြီးမှားလိုက်တယ်တရားစွဲအောင်ကြိုးစားနော်တရားဆွဲပါစေနော်တဲ့သွားကြတော့တာမှားလိုက်တယ်နော်တရားဆွဲဖို့ရယ်မေတ္တာထားဖို့ရယ်တကပြောတဲ့အခါမှာသူများနဲ့ပြောပြီးဆိုရင်မေတ္တာလေးထားပြီးပြောနိုင်အောင်ပေါ့နော်ဒါလေးတော့ကြိုးစားထားသိခြင်းတရားညှဉ်းဆန်လို့များတဲ့အတွက်ဒုက္ခအစစ်ပါပဲဒါပေမဲ့ဒုက္ခထဲမှာဒုက္ခထပ်ဖြစ်မခံနဲ့ဒုက္ခမလို့သိဘူးဆိုတာတောင်မှပေါ့နော်ဒါလေးပြောခြင်းလို့အချိန်လေးယူထားတာနော်သောကပရိဒေဝဒုက္ခဒုမနတဥပါယတာအိစိတာလာဘအကုန်ကြံသေးတယ်မပူပန်အိစိပေါ့အော်တိုမတ်ဒီမှမသေးသေးတာနော်အဲဒါကြောင့်မတော်တရားမထိုင်တဲ့မထိုင်နိုင်သေးလို့ဆိုတော့ကိုကိုစမဖြစ်ပါနဲ့မထိုင်ရတာပြဿနာတစ်ခုကိုကိုစဖြစ်တာပြဿနာတစ်ခုဆိုအဆင်ရမဖြစ်ဘူးမကောင်းတာကိုလုံးမိလို့ကိုကိုစဖြစ်တာတော်သေးရဲ့ကောင်းတာမလုံးမိလို့ကိုကိုစဖြစ်တာတော်တော်အဆင်မပြေဘူးနိုင်တာလုပ်ပါမလုံးနိုင်သေးတာကိုတွေ့ပြီးအာဟုသူအဖြစ်မခံပါနဲ့ဒါလေးပဲဆိုပြီးကျင်တာမက်ဆေ့ကဒါပဲလူတွေအဲ့လိုမရခဲ့တာတော့မရခဲ့တော့လေအာရေးကြတာဖတ်ပြီးတော့မှန်တော့မှန်တယ်ဗျသူတို့ရေးတာလည်းပဲသူတို့ရဲ့ခံစားချက်သူချာရေးတာကိုဒီလိုတရားမချင်းတွန်းရင်ပဲအပဲကြတော့မလို့လူသူတို့ကြတော့ငါတို့ထောက်ပံ့ထားရတယ်ထောက်ပံ့တဲ့ပုဂ္ဂိုလ်အပဲကြပြီးတော့စားတဲ့ပုဂ္ဂိုလ်အမောတွေရေးတာတွေ့တော့အော်ဟုတ်တာပဲလို့ဒါကြောင့်မို့
Don't worry. That doesn't mean no worry. Na chao ne. Ta ma gyu do sai bi ne ja. Chao sia do ma lo bu. Gyu sai bi ne bu do lu at de. Ti da do te ma ba be, no? Ti da u so ta lu ma mya da. Ta me a be ma chao aw do tin do. Ta do ja ba le, no? Ta chao ti ya chicken do ma mya ni ne. မိမိတို့ဟာရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုကျင့်ကြံကြိုးပွားများအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ကဖျားဆာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း nên đúng mình mang nhà ông cũng chân bóng sạch chân đang chân bà xin